先拿你撒来讲，啊。OK。好，然后。给陈老，那么大大力的说讲，啊。南无达达耶格瓦多阿拉哈多达曼达布达达，南无达达耶格瓦多阿拉哈多达曼达布达达，南无达达耶格瓦多阿拉哈多达曼达布达达。ဘာမေရှိဘာမင်္ဂလာပါခင်ဗျာကျွန်တော်ဒီပတ်33ပတ်မြောက်အဲဒီဝိချိပိုင်းကိုကျွန်တော်ဆက်ပါမယ်ရှေးဥစွာဒီခန်းထဲမှာကျွန်တော်တဲ့အသက်ရှင်ကြီးတဲ့လူကောင်းအဖြစ်ကြီးတဲ့ပုံပေါ်ဒီညာအဖြစ်ကြီးတဲ့ပုံပေါ်ကျွန်တော်ဂျိုးသစ္စာအဖြစ်ကာရဝပြုပါတယ်အသက်ရွယ်သူငယ်တဲ့လူတွေဆိုလို့ရှိရင်လည်းအမတန်လေးလေးစားစားနဲ့ကျွန်တော်အဲနှုတ်ခွန်းဆက်တာပါတယ်ဒီနေ့ကျွန်တော်ပြောရမှာကတော့ဝိချိပိုင်းဝိချိပိုင်းကတော့လေကျွန်တော် personal ပြောရမယ်ဆိုရင်မိဒမသင်းညိုကိုပိုင်းတင်းတဲ့ထက်မှာအဲဒီဝိချိပိုင်းနဲ့ကမ္မတာပိုင်းကကျွန်တော်ရဲ့ဟုတ်စားပဲ favorite section တစ်ခုပဲ။ဒါဆိုအဲ့ဒီနှစ်ခုလောက်ကိုနားလည်လို့ရှိရင်တရားအထုတ်တဲ့နေရာမှာအဲ့မတန်ကိုအထောက်အကူပြည့်တဲ့အတွက်ဓမ္မမိတ်ဆွေတို့ဖြစ်နိုင်မယ်ဆိုရင်အဲ့ဒီဝိသီပိုင်းလေးနဲ့ကမ္မထာပိုင်းလေးတော့မပြတ်မကွက်ကလေးကျွန်တော်တက်စီတင်ပါတယ်။ဒါလည်းကျန်တဲ့အပိုင်းတွေကတော့ကျွန်တော်များသောအားဖြင့် theory ပိုင်းတွေသွားတော့အခုကျွန်တော်ကဒီဝိသီပိုင်းမှာကကျွန်တော်တို့လက်တွေ့တရားအထုတ်တာနဲ့ကျွန်တော်ဆက်ပြီးတော့သင်သွားလို့ရှိရင်ပို့ပြီးတော့လည်းသဘောပေါက်လို့ရတဲ့အတွက်ဒီသင်တန်းကမှာအဲ့ဒီဝိသီပိုင်းလေးကိုတော့စူးစမ်းပြီးတော့ဟုတ်တယ်ပါလို့ကျွန်တော်မိကံလေးရက်ခံပြရစီအဲ့ဒါလေနောက်ကျွန်တော်အခုဒီနေ့သင်ရမယ့်အပိုင်းက195 section နေကျွန်တော်စတော့ဒီနေ့ဟိုကျွန်တော်တို့ဝေတဲ့အထက်မှာစာရွက်တွေမရသေးတဲ့လူဘယ်နှယောက်များလောက်ရှိပါကျွန်တော်အဲ3ယောက်2ယောက်မရသေး3ယောက်ကျွန်တော်တက်ဟုတ်တယ်ဒီကိုကျွန်တော် team break time ကျွန်တော်အကုန်လုံးပြန်ပြီးတော့ကူးပေးပါမယ်เนาะအဲ့ဒါလေးဟိုခဏလေးတော့ကြီးခံပေးပါဒါလေးကိုကျွန်တော်အရင်လေးကျွန်တော်ပြကြလို့ပါဒါဓမ္မမေရှုလို့ရှိမှလည်းရှိပြီလားအခုကျွန်တော်တို့ကဝိသီပိုင်းကိုတင်တဲ့အခါမှာဝိသီပိုင်းကိုဒီဒီချက်ချက်မတင်ခင်အခုကျွန်တော်တို့က definition လေးတွေပြောတဲ့ဝေါ်ဟာရလေးတွေကျွန်တော်ပြောနေတာအမှန်ကျွန်တော်တို့ဝိသီပိုင်းကိုသွားမှဒီလိုပုံစံမျိုးနဲ့ဒါ overall parcel view လေးသိအောင်လို့ကျွန်တော်တင်ပြတာပါကျွန်တော်ဝိသီပိုင်းကိုတင်တဲ့အခါကျလို့ရှိရင်ဝိသီပိုင်းကနှစ်ခုပါပဲဒီပင်စဒွါရဝတ္ထုဆိုတော့ကျွန်တော်မျက်စိနားနှာခေါင်းရှာပုံမှာဖြစ်တဲ့ဟာတွေကိုကျွန်တော်ဝီကီပိုင်းကိုသင်မယ်ပြီးတော့စိတ်ပိုင်းနဲ့ပတ်သက်ပြီးတော့မနောဒွါရမှာဖြစ်တဲ့ဝီကီပိုင်းတွေဒီနှစ်ခုဟာအဓိကပါပဲအဲ့တော့ပင်စဒွါရမှာဖြစ်တဲ့ဟာတွေကနောက်ပါးလေးလာမယ်ဒါအသေးစိတ်လာအောင်ပါဒါကိုကျွန်တော်ပါစာပြုနေတယ်ကျွန်တော်သင်ပြထားတာပါအဲ့တော့မနောဒွါရဝီကီမှာဆိုလို့ရှိရင်တော့အဲ့ဒီမှာကာမဇောဝါရမနောဒွါရဝီကီနဲ့အပ္ပနာဇောဝါရဆိုတာစိတ်တရားကူးတန်းနေတယ်စိတ်ကူးပြီးတော့ဖြစ်ပေါ်လာတဲ့အခါမှာလည်းပဲမနောဒွါရဝီကီမှာကျွန်တော်တို့အဲဒီမနောဒွါရမှာဝိသီတွေဖြစ်တတ်တယ်တဲ့ဒါလေးကိုလည်းကျွန်တော်တိလာပါလားမျက်စိနဲ့ကိုယ်တိုင်မြင်တယ်နားနဲ့ကိုယ်တိုင်ကြားတယ်ဆိုတော့ပင်စဒွါရမှာတကယ်တက်ကြည့်ဖြစ်တဲ့ဟာတွေကိုသင်တဲ့ဝိသီရတစ်ခုနောက်စိတ်မှာဖြစ်တာစိတ်ဆိုတာစိတ်ကူးပြီးတော့လည်းဖြစ်တယ်လေကျွန်တော်ကာမဇောဝါရဆိုတာကျွန်တော်တို့ကဟလာမတွင်းဒီလေးစားကျင်တယ်ဆိုလို့ရှိရင်စိတ်ထဲမှာဖြစ်လာတာကာမဇောဝါရမနောဒွါရမှာဖြစ်တဲ့ဟာတွေအဲ့ဒါတွေသင်ပြီးတော့အရေးကြီးတာကအပ္ပနာဇောဝါရဆိုတာလေကျွန်တော်တို့အဲ့ဒီဟာကဇာနေကိုဘယ်လိုရအောင်လုပ်ရလဲမက်တွေဘယ်လိုကြောက်အောင်လုပ်ရလဲဆိုတာအဲ့ဒီဟာကအဓိကပဲလေအဲ့တော့ကျွန်တော်ကဇံရတာကိုလည်းအသေးစိတ်သင်တော့မှာဇံကိုဘယ်လိုရအောင်လုပ်တယ်ဇံဘယ်လိုကျသွားတယ်ပထမဇံဘယ်လိုရတယ်ဆိုတော့ဒီမှာကိုကတိလိုက်တဲ့အခါကျတော့ကိုနဲ့စကားပြောနေတဲ့မိတ်ဆွေတွေကကျွန်တော်ကတော့ပထမဇံရသွားပြီဆိုကိုကစာသိထားပြီဆိုသူငါ့ကိုပြောနေတာအဟုတ်ဒီလားမဟုတ်ဒီလားဆိုတော့သိသွားတယ်အဲ့ဒါကြောင့်ကျွန်တော်ဒီမှာဇံရတဲ့နည်းတွေကိုလည်းကျွန်တော်ဒီမှာအကုန်သင်ရမှာဒီဝိထိကတော့တိတ်အရေးကြီးတယ်လို့ကျွန်တော်ပြောတာပါလေအဲ့တော့ဇံဘယ်လိုရလဲကာမအနှုတ်ဖြစ်ပြီးတော့ပထမဇံဒုတိယဇံတတိယဇံဘယ်လိုရသွားလဲဆိုတော့လည်းကျွန်တော်ကသင်မယ်အဲ့ဒါဒီပြည့်တဲ့ဇံပြီးတဲ့အခါကျတော့ဟိုမှာလောကုတ္တရာမှာကျွန်တော်တို့ကမက်ကိုသောတာပတိမက်ကိုဦးစားပေးပြီးတော့သောတာပတိမက်ကိုဘယ်လိုကျသွားလဲဆိုတော့တခါတည်းအသေးစိတ်ကျွန်တော်ကသင်မယ်အဲ့တော့ပုရုဇဉ်တွေကိုဖြတ်ပြီးတော့မေဇောတစ်ချိန်ကြနှစ်ချိန်ကြနောက်ဆုံးကျွန်တော်ကသောတာပန်ပါဒီအရှင်းလည်းပြီးသွားရောဓမ္မမိတ်ဆွေတို့ကျွန်တော်တို့အားလုံးကသောတာပန်ဖြစ်တာပေါ့ theory ပြောတာ practical ကတော့ကောက်ဟုတ်လို့ရမှာပေါ့ဒါအဲ့တော့ in theory ဆိုကောက်သိသွားပြီဟာအိုးမဲကြတယ်ဆိုတာဒီလိုပါလားဆိုတာအဲ့တော့မှသိမှာအဲ့ဒါကြောင့်ဒီ section အသိကိုအရေးကြီးတာလीအဲ့တော့ကျွန်တော်တို့ဒီမှာ
မတ်တင်မကသေးဘူးသူကဖိုးဘလိုဝင်စားတယ်လေနေရတ်သမမဝင်စားအမလေးဒီဒီကျွန်တော်ယဟန္တာဖြစ်တဲ့အထိပါကျွန်တော်က theory ကိုကျွန်တော်သင်သွားမယ်ဆိုတော့အဲ့ဒါလေးလည်းတည်လဲတည်ထားရောကိုတရားအထုတ်တဲ့အခါမှာအင်မတန်ကျွန်တော်တို့အထောက်အကူပြုတာပေါ့ဒါကြောင့်ကျွန်တော်ဒီဝီထီပိုင်းရတော့ဟိုကျွန်တော်တို့တိတ်ကိုလည်းအရေးကြီးပါတယ်ဒီအပြီးဒီမှာတင်းညိုကိုပိုင်းကျွန်တော်တင်တော့ရတယ်ကျွန်တော်ဒီ section ကကျွန်တော်အတွက်ကတကယ် favorite ပဲဒါကြောင့်ကျွန်တော်ကစာတွေကိုအလွယ်တကူဖြစ်ပါဆိုဒီဥစ္စာတွေကျွန်တော်ကကျွန်တော်ဆွဲလိုက်တာကျွန်တော်တို့အပြီးဒီမှာမဆာနီလို့တင်တာပဲ text တွေမှာဒီ slide ဇာတ်ရည်ကဘာမှမရှိဘူးအခုကျွန်တော်ဓမ္မမိတ်ဆွေတို့ပေးနေတဲ့ slide တွေ link တွေဆိုတာကျွန်တော်တို့ကကျွန်တော်တီထွင်ပြီးတော့အော်လွယ်လွယ်ကူကူနားလည်ပါစေဆိုတော့စိတ်စေတနာနဲ့ကျွန်တော်ကဒါလေးလုပ်ပြတော့သင်တဲ့အခါမှာအင်မတန်လွယ်ကူတာလေအဲ့ဒါလေးကြောင့်ကျွန်တော်ကနင်းနေတော့အချိန်ယူပြီးတော့ကျွန်တော်အဲ့ဒါလေးလုပ်ပေးထားတာပါအဲ့တော့ဒါဝီချီပန်းကိုခြုံငုံပြီးတော့လေ့လာရပါဇန်ဖြူပေါ့အဲ့ဒါအခုဒီနေ့လည်းအဲ့ဒီမှာပေးထားပြီးပါပြီအဲ့ဒါဟိုမရတဲ့လူတွေကိုကျွန်တော်တီပရိတ်ကြကျွန်တော်ထပ်ပြီးတော့ကျွန်တော်ပေးပါအခုကျွန်တော်တို့ဒီနေ့ properly စာမှာဒါအဲနံပါတ်195 paragraph 195မဘာမပြမေးထားတဲ့မေးခွန်းလေးလည်းနှစ်ခုကျွန်တော်တို့ဖြေအောင်မယ်အဲဒီဟာလေးတွေကဆန်ရကိုစင်နာဆိုတော့ဟုတ်ညာနေကျွန်တော်စပါလေအဲဒီဇာတ်ရည်ကလည်းဒါကျွန်တော်အကြမ်းမြင်ဟိုစောင်းတွေဖတ်ပြီးတော့ဘလိုတင်ရင်တော့မြန်မာပဲနားလည်မှာပဲဆိုတဲ့စိတ်နဲ့အဲဒီဇာတ်တွေချထားတာအခုနေရာတော့ဒါတွေကတော့ရှုံတာပေါ့အဲ့ဒါလေးကိုကျွန်တော်ကဆက်ပြီးတော့ကျွန်တော်ကဒီနေ့သွားမှာပါအဲ့တော့ကျွန်တော်တို့က195 paragraph ကိုမရသေးဘူးဆိုလို့ရှိရင်ဟိုနေမမတို့ကရမှာပေါ့ဘာမှမရဘူးဘာကဆိုတော့မရသေးဘူးကျွန်တော်ပေးမယ်လားအရင်ဘက်ကဟာဟုတ်တယ်ဘက်ကကျွန်တော်ဖြေကျွန်တော်ပေးမယ်အဲ့တော့ဒါလေးပဲခဏလေးကြည့်လေအဲ့တော့ကျွန်တော်တို့ကဝီတိစင်တို့သင်တဲ့အခါမှာဝီတိစင်တို့ဒီတိုင်းကျွန်တော်ကသင်ွားလို့ရှိရင်အကုန်လုံးကြောပေါ်မှာအဲဒီနေ့ပဲကျွန်တော်တို့ကားနဲ့မောင်းလာတယ်ကျွန်တော်ဇနီးကိုကျွန်တော်မေးတယ်မနောဒွါရမနောဝိညာဏသူတို့မသိဘူးဘာလို့ကျွန်တော်တို့သင်တော့လည်းမသိဘူးအဲ့ဒီဟာတွေကဒီ definition ကိုနားမလည်ပဲနဲ့ဆက်သင်သွားလို့ရှိရင်အဲ့ဒီမှာခါလိုက်ခြလပတ်နေတော့တာဒါကြောင့်ဝီတိပိုင်းကသင်တဲ့ဆရာလည်းခြလပတ်နေတယ်သင်တဲ့ယူတဲ့လူလည်းခြလပတ်နေတယ်အဲ့တော့အဲ့လိုမဖြစ်အောင်ကျွန်တော်တို့က definition ကိုခတိတိကျကျွန်တော်အရင်ပြောတော့မှာအာတံပတိဆိုင်လို့ပြောလိုက်ရင်တံပတိဆိုင်ကမနောတ္တလို့ခေါ်တယ်လို့စာထဲမှာပြောတာဒါပဲအဲ့ကျွန်တော်တို့ကအဲ့ဒါလည်းမဟုတ်ဘူး deeply သွားမှာဘာဖြစ်လို့မနောတ္တလို့ခေါ်တာတန်တိရဏကိုကျွန်တော်မနောဝိညာဉ်တ္တထဲမှာဘာဖြစ်လို့ထည့်ထားအဲ့ဒါကကျွန်တော်ကပဋ္ဌာန်းအနေနဲ့ရှင်းရှင်းပြီးတော့ဒီမှာသွားလို့ရှိရင်အဲ့ဒီဟာလေးကိုလည်းနားလည်သွားရောပဋ္ဌာန်းအဒီဒီဝိထိပိုင်းကတိတ်ကိုလွယ်သွားတယ်အဲ့တော့ကျွန်တော်ကဘယ်လိုလုပ်ထားလဲဆိုတော့ကျွန်တော်တို့ဝိသီစင်ကတော့ဒါလေးကတော့ကျွန်တော်ကြက်ထားမယ်လीတီနာတာစဘဝင်အတီတာဘဝင်ဘဝင်ကိုဆလနာဘဝင်ကိုပိစေတာဒါဘဝင်ပိုင်းဒါပင်စတော်ရဝေဇံဒါစကုဝိညာဉ်စကုဝိညာဉ်ဆိုတာကဒီကျွန်တော်အားရစိတ်ဒီမှာရှိတဲ့ရုပ်စာတွေကိုသူကကိုစားပြုထားတာအမှန်ကတော့အဲ့တော့သောတာဝိညာဉ်စိတ်ထည့်ရင်လည်းရတယ်ကာနာဝိညာဉ်စိတ်ထည့်ရတော့စကုဝိညာဉ်စိတ်ကလေးကိုပဲဒီမှာစကုသောတာကာနာစိတ်ဝကာယဆိုတာတွေကိုကျွန်တော်စကုလေးနဲ့ကျွန်တော် present လုပ်ထားလို့ဒါလေးကိုပြောထားတာလေအဲ့တော့ဒါရပဒါဒါယုတ်ပုံပြီးတဲ့ဟာတော့တံပတိဆိုင်တန်တီရဏဝေါ်ဖို့ဇောတတာယုတ်ဒါလေးကတော့ကျွန်တော်ချက်ထားမှာဝိုးနော်ချက်ထားတော့အဲ့ဒီမှာအခုအကျမ်းပြင်းမယ်အသေးစိတ်ဒီကျွန်တော်တို့မပြောသေးဘူးဒီအတ္တိတဘဝင်ဆိုလို့ရှိရင်ဘဝင်မှာကျွန်တော်သုံးမင်းပိုင်းတယ်ဝိသိစိတ်မဖြစ်ခင်ဒါပြီးခဲ့တဲ့ဘက်ကကျွန်တော်မလာတဲ့လူနည်းနည်းပြောပြန်ပြီးတော့ catch up ဖြစ်အောင်လို့အဲ့တော့ဘဝင်တစ်ခုမှာအတ္တိတဘဝင်ဘဝင်ကုသလနာဘဝင်ကုပိစိတဒါဘဝင်ပိုင်းဝိသိပိုင်းကြတော့အဲ့ဒီပင်စတော်ရဝိဇိုင်းတရားယုံကြည့်တာကျွန်တော်ကဝိသိအဲ့တော့ဇာမွဲမှာမေးတတ်တာကဝိသိစိတ်ကိုပေါ်ပြပါဆိုရင်ဒီပင်စဒွါရဝေဇန်းနေပြီးတော့တရားယုံထိရတာဝီထိပဲဒါပေမဲ့လို့ဒီသူ့ရဲ့အရှိမဝီထိမဖြစ်ခင်ကျွန်တော်ဖြစ်လာတဲ့ဘဝင်စိတ်လေးတွေပါပါမယ်ဆိုရင်အဲ့ဒါဝီထိစိတ်အစင်လို့ကျွန်တော်ခေါ်ပါတယ်ဒီပါဆိုင်ပြီးကိုကျွန်တော်အရင်နားလည်အောင်လုပ်မယ်အဲ့တော့ဝီထိစိတ်ဆိုလို့ရှိရင်ပင်စဒွါရဝေဇန်းနေတရားယုံထိရတာဝီထိစိတ်ဒီဝီထိစိတ်မဖြစ်ခင်ကိုဖြစ်ပြတ်သွားတဲ့ဘဝင်အစင်သုံးခုလေးကတီနာတာအဲ့ဒီဟာတွေပါအကုန်ပေါင်းလိုက်လို့ရှင်ဒီဘက်ကနေဒီဘက်အဆုံးကိုကျွန်တော်ကဝီတိစိတ်အစင်လို့ခေါ်တယ်အဲ့ဒါကိုကျွန်တော်က16ခုရှိတယ်ပေါ့နောက်ပိုင်းလာမှာပေါ့အဲ့တော့ဝီတိစိတ်ဆိုလို့ရှင်အကျဉ်းအပြင်9ခုရှိတယ်အကျဉ်းအပြင်14ခုရှိတယ်နောက်ပိုင်းမှာကျွန်တော်ဆက်တာအဲ့
နောက်တစ်ခုကျွန်တော်သိထားမှာကအဲ့ဒီဝီတိစိတ်အစင်ပါဟုတ်ဝီတိစိတ်အစင်လို့ပြောလိုက်လို့ရှိရင်ကျွန်တော်တီနာတာကနေပြီးတရားယုံအထိပေါ့အဲ့ဒီအစင်ပါတဲ့ဘယ်ပစ္စည်းတွေဒီဘယ်ဝိတုစိတ်တွေဒီဘယ်ဟာကိုမှီတယ်လို့ကျွန်တော်ဖွင့်လိုက်တဲ့အခါကျတော့အဲ့ဒီစကုဒွါရဝေဇံဩတောဒဝေဇံတောဒကာဏစိမ့်ဝါဒီဟာတွေကတော့ကိုကာယကိုမှီတယ်တဲ့ဟုတ်တာပေါ့ကျွန်တော်စကုရဲ့နာရဲ့နှာခေါင်းရဲ့ပါးစပ်ကကိုယ်ရအဲ့ဒီတစ်ခုပဲသူကပတာဒယုတ်ကလေးကိုမှီတာကြံတဲ့ဘဝင်နေပစ္စဒွါရဝေဇံတံပတိဆိုင်တန်ဒီရဏဝေါ်ဖို့ဆိုအဲ့ဒါတွေကဟာရယဝတ္ထုကိုမှီရတယ်အဲ့ဒါလေးကိုကျွန်တော်သဘောပေါက်အောင်ပြန်မှတ်ထားပါလေ။ဘာဖြစ်ဆိုဒါအရေးကြီးတာဟုတ်။အဲ့တော့ဒီနေရာမှာစကုဒွါရတစ်ခုပဲပတာဒယုတ်ကိုမှီရတယ်။ကျန်တာတွေကစိတ်မှဖြစ်တယ်။စိတ်မှဆိုတာအမှန်ဟာရယမှာဖြစ်တာကိုပြောတာ။အဲ့တော့တို့ကျွန်တော်ကပြောလိုက်တယ်ဟာရယဝတ္ထုကိုမှီတယ်။အကုန်လုံးအားလုံးထဲမှာဒီပင်စဒွါရဝဇ္ဇမှာရှိတဲ့ပတာဒယုတ်တွေကလွဲလို့ကြံတဲ့ဟာတွေဒီဟာရယကိုမှီတယ်လို့ပြောတာဒီ check လေးကိုကျွန်တော်ကြည့်ပုံကြည့်နေလေးကိုကျွန်တော်ပြောပြပြီအဲ့တော့ဝိသိစိတ်အစဉ်တစ်ခုကိုပြောတော့မယ်ဆိုရင်ဝိသိစိတ်ဆိုတာကျွန်တော်ဒီဥစ္စာလေးကျွန်တော်မျက်စိလိုနားလိုနှာခေါင်းလိုပါးစပ်တို့ဆိုတာတွေကဝိသိစိတ်အစဉ်ဆိုတာသိအရေးကြီးတာကဒီဟာတွေပေါ်မူတည်ပြီးတော့ကျွန်တော်ကာမစိတ်တွေဖြစ်လာကာမဝါစရစိတ်တွေအဲ့တော့ကျွန်တော်စိတ်တွေဖြစ်လာတဲ့အဓိကငါးနေရာကအဲ့ဒီမျက်စိရဲ့နားရဲ့နှာခေါင်းရဲ့ပါးစပ်ကကိုယ်ရဲ့ဒီဟာတွေကနေပြီးတော့ဖြစ်လာတာအကုသိုလ်တွေဖြစ်တယ်ဒီဟာတွေကိုမူတည်ပြီးတော့လည်းကုသိုလ်တွေဖြစ်တာအဲ့တော့ဒီပတာရယုတ်ငါးယုတ်ကကျွန်တော်တို့ဒုက္ခပေးနေတယ်ဒါပေမဲ့ကျွန်တော်ကပုထုရှင်တွေဖြစ်တော့ပတာရယုတ်ငါးယုတ်မှာပေါ်လာတဲ့စိတ်တွေအများသောပဲကျွန်တော်အကုသိုလ်စိတ်တွေဖြစ်တော့ဒါကြောင့်ကျွန်တော်အကုသိုလ်စိတ်တွေကိုလေ့လာတာဒါပေမဲ့လို့ကျွန်တော်တို့ဒီအာယတနာခေါ်တာပေါ့ဒီပတာရယုတ်ငါးခုကိုကိုအကိုနေပေါ့အချိုးရှိရှိအတုံးပြရမယ်ဆိုကုသိုလ်တွေဖြစ်သွားတယ်ဒါနဲ့ပို့ပြီးတော့အချိုးရှိအောင်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်မဟက်ကုတ်စာရရတယ်ဒါနဲ့ပို့ပြီးတော့ကျဆိုလောကုတ္တရာဆိုတော့သောတာပန်နေတရာဂန်နေအနာဂန်နေဖြစ်ဖို့တရားရှိဖို့ဆိုတာလဲဒီပတာဒယုတ်၅ယုတ်ပဲအကုသိုလ်တွေဖြစ်တာလဲဒါပဲအဲ့ဒါကြောင့်ဒီဥစ္စာအရေးကြီးတယ်လို့ပြောတော့ကျွန်တော်ကအဲ့ဒီပတာဒ၅ယုတ်မှာဖြစ်တဲ့စိတ်တွေကိုမြတ်စွာဘုရားနားလည်အောင်ကျွန်တော်တို့ဟောကြားသွားတာ哦မြတ်စွာဘုရားကမဟောကြားခဲ့ဘူးဆိုလို့ရှိရင်တဲ့ဟိုတနေ့ကကျွန်တော်ပြောသလိုအိန္ဒိယသမုဒ္ဒရာထဲမှာမြစ်ဘောင်းဆောင်ကလာနေတဲ့ရေတွေရောနှောသွားတဲ့အခါကျတော့အဲ့ဒီကိုဘုံတစ်ပုံးနဲ့ခတ်ပြီးတော့ကဲဒီဥစ္စာပြောစမ်းပါဗျာဘယ်ရေကအကင်းကမြစ်ကလာပါသလဲဘယ်ရေကယမုန်နာလာပါသလဲဘယ်ရေကအီယာမြစ်ကဘာလို့မှမပြောနိုင်ဘူးတဲ့မြတ်စွာဘုရားကတော့စိတ်တွေမှာဖြစ်ပြီးတော့ရောနှောနေတဲ့ဟဲ့ဒီစိတ်တွေဟာတဲ့တမ္မာသမ္ဗုဒ္ဓဘုရားတွေကမပွင့်ကျွန်တော်နားလည်မှာမဟုတ်ဘူးတဲ့တရားကျွန်တော်ကမြတ်စွာဘုရားကိုကျွန်တော်ရဲ့ကျေးဇူးတော်ရှင်လို့ပြောနေတာကဒါတွေကိုနားလည်အောင်ကျွန်တော်တို့သင်ပေးလိုက်လို့တရားအထုတ်တဲ့ခါမှာကျွန်တော်ကနားလည်တယ်အဲ့တော့တရားတွေအထုတ်တတ်တဲ့ခါကျတော့ဇန်နေရတယ်မက်တွေရတယ်တရားမြတ်စွာဘုရားကျွန်တော်တို့တန်ត្រာနေဆွတ်ထုတ်ပေးနိုင်တဲ့ပုဂ္ဂိုလ်မျိုးလို့ကျွန်တော်ကျေးဇူးရှင်လို့ခေါ်တာကိုအဲ့တော့ဒါမြတ်စွာဘုရားပြောကြတဲ့ဟာတွေကိုကျွန်တော်အခုလေ့လံနေရတော့မြတ်စွာဘုရားဘယ်လိုပြောလဲဆိုရင်ဝိတိစိတ်တွေကိုမလေ့လာခင်လို့ရှင်အဲ့အကျံပြင်းဘလိုရှိတယ်ဆိုတာလေ့လာဘူးကျွန်တော်ကသိသွားပြီဘယ်ပစ္စည်းတွေဒီဘယ်စိတ်တွေဒီဟာရယကိုဝင်ပြီးတော့ဘယ်စိတ်ဒီပတာဒယုတ်ကိုပြည်တယ်ဆိုတာတခုပဲရှိတယ်နော်နော်ဝိတိစိတ်ဆိုတာလည်းသိပြီဝိတိစိတ်အရှင်လည်းသိပြီအဲ့တော့ဝိတိစိတ်တွေဖြစ်လာပြီဆိုလို့ရှိရင်ဟိုးအပေါ်ဆုံးမှာကျွန်တော်ကြည့်လိုက်တဲ့အခါကျတော့ထိတယ်ထင်တယ်မြင်တယ်သိတယ်အဲ့တော့ထိထင်မြင်သိထိလိုက်တယ်ကြည့်ရဆိုတဲ့ဒိဗေကဥပမာအဖြစ်ဒီမှာရေပလင်းလေးရှိတယ်ဒီရေပလင်းလေးကိုကျွန်တော်ကကြည့်လိုက်တဲ့အခါကျရင်ဒီရေပလင်းလေးကကျွန်တော်ရဲ့စိတ်အာယုံစိတ်စစ်တဲ့အာယုံနဲ့လာပြီးတော့ဆပြီးတော့ထိလိုက်တာပဲကျွန်တော်ဖတ်တာလို့ခေါ်တာအဲ့ဒါလို့ထိလိုက်ပေးမယ်လို့တဲ့ပြောပြနေတဲ့ဒိဗေကစထိတည်ခြင်းတကယ်တမ်းကြတော့ဒီရေပလင်းလေးဟာကျွန်တော်ရဲ့စကုထွားရမှာပုံရိပ်ကတဲ့ချက်ချင်းထင်တာမဟုတ်ဘူးတဲ့ဒါပေမဲ့ကျွန်တော်တို့စိတ်ထဲမှာကြည့်လိုက်တဲ့နာချန်တန်းပြီးတော့မြင်တယ်လို့ပြောနေတာကကျွန်တော်တို့ကစိတ်တွေကမြန်လွန်းအားကြည့်လို့ကျွန်တော်တို့ဒီအချိန်ကြာတာလေးကိုမသိလိုက်တာအဲ့တော့စထိထိခြင်းကကျွန်တော်တို့ဝိထုနဲ့ကျွန်တော်ပသားနဲ့စပြီးတော့ထိတယ်အဲ့ဒါကိုကျွန်တော်ကဥပတိပင်နဲ့ကျွန်တော်ခေါ်မယ်ဥပတိပင်နဲ့ခေါ်တဲ့အခါကျတော့ဒီမှာဒါ present လုပ်ထားတာဥပကေထိရပင်ဒါကိုနေ့ကကျွန်တော်ပြောခဲ့တဲ့ထက်မှာဘာမှရေးထားတဲ့စာအုပ်တွေစာအုပ်တွေစာအုပ်တွေစာအုပ်တိုင်းမှာပဲကျွန်တော်သင်တဲ့ဆရာကြီးကိုယ်တိုင်ကိုယ်ကရောသူတို့ကဘာပြောလဲဆိုလို့ရှိရင်
ဝိတုနဲ့တဲ့ဒီပဒါရယုံနဲ့စိတ်နဲ့တွားပြီးတော့ထိတဲ့အချိန်ခါမှာတဲ့ဘာမှမဖြစ်ဘူးတဲ့ဒါထိတာလည်းမဟုတ်သေးဘူးတဲ့ထိတာကဒီနေရာမှာလာထိတာဝိဝါဒကွဲနေလေအဲ့တော့ဟိုနေ့ကကျွန်တော်ပြောလို့ပဲစာအုပ်တွေရှာပြီးတော့ဖတ်ကြည့်တဲ့အခါကျတော့မှကြီးတဲ့လေးတဲ့ဆရာတော်ဘုရားကြီးတပါးပဲအဲသူရေးထားတာကမဟုတ်ဘူးတဲ့ဝိတုနဲ့စိတ်နဲ့ထိတယ်ထိပေမဲ့ယုတ်ကဘာလို့မပေါ်လဲဆိုတော့ယုတ်ကနှေးကွေးတဲ့သဘောရှိလို့သူကအချိန်နေယူသေးတာဒီမှာတစ်ခုယူတယ်ဥပတ်ထိပင်လေးယူပြီးတော့မှအဲ့ဒီနေရာကျတော့မှပုံရိပ်ကစကုပတာတမှာထင်လာတယ်ထိတော့ထိတယ်အဲ့တော့ဘယ်မှာထိလဲဆိုလို့ရှိရင်အတ္တဘဝင်ဆိုတဲ့ဘဝင်တစ်ခုရဲ့ဥပတ်ထိပင်မှာဥပတ်နေရာမှာစပြီးတော့ယုတ်နဲ့ဟာရည်နဲ့စပြီးထိတယ်ဘာယုတ်မှပေါ်မလာတခုသွားတယ်နှစ်ခုသွားတယ်တော့ဥပတ်တိပင်ကိုကြာသွားတယ်ကြာပြီးတော့ဒီမှာစိုက်ပုံရိပ်ထင်တယ်တဲ့အဲ့ဒီပုံရိပ်ထင်တော့ဒီဝင်ကုသလနာအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ပြီးခဲ့တဲ့ဥပတ်တိပင်၃ခုဒီသူကကြော်လွန်ခဲ့တဲ့အတိတ်ကစိတ်တခဏဖြစ်လို့သူကအတ္တဘဝင်အတ္တဆိုအတိတ်ဒါပဲတဲ့တော့အတိတ်လို့ပြောအတ္တဆိုစာအုပ်တွေစာအုပ်တွေကတော့ဒီဟာကိုတို့ကဒီမှာဘာမှမထင်ဘူးတဲ့ဒီကနေစပြီးတော့ထင်တယ်ဆိုတော့ပြန်ပြီးတော့မေးခွန်းမေးစရာရှိတာဟုတ်ပြီခင်ဗျားတို့ပြောနေတဲ့အတ္တဘဝင်ဟာဒီဘက်ကဘဝင်ကုသလနာနဲ့ဘာမှလာပြီးတော့လဲမဆိုင်ဘူးဒီမှာလာပြီးတော့ထိတယ်ထင်တယ်လို့ပြောလို့ရှိရင်ဘာဖြစ်လို့အချိန်ကုန်ခံပြီးတော့အတ္တဘဝင်ကိုဒီမှာထည့်နေရတာလဲလို့လဲမေးလိုက်တော့တို့ဖြစ်လို့မရအတ္တဘဝင်ကိုထည့်ရတဲ့အကြောင်းကตูเนี่ยปัดเสร็จပြီးတော့ဒီအချိန်၃ခုကိုကြော်လာပြီးတော့มาထင်ရလို့သူ့ကိုလည်းထည့်ရတယ်ဘာလို့ဆိုတော့သူ့မထည့်ဘဲနဲ့ဒီมาစပြီးတော့ထီတယ်ထင်တယ်ထီလဲထီတယ်ထင်လဲထင်ဆိုဘာဖြစ်လို့ဓာတ်တွေကိုထည့်နေတော့မလဲနာဒဆိုပြီးသွားတဲ့ကိစ္စအဲ့ဒါကိုကြီးသက်လေးနဲ့ဆရာတော်ဖျားကြီးကထောက်ပြတော့ကျွန်တော်ဖတ်ဖူးတဲ့စာအုပ်တွေထဲမှာကြီးသက်လေးနဲ့ဆရာတော်ဖျားကြီးအစုံမင်းကတော့ကျွန်တော်အသိသဘောကျဒါကြောင့်ကျွန်တော်ကြီးသက်လေးနဲ့ဆရာတော်ဖျားကြီးအစုံမင်းကိုကျွန်တော်ကဒီมาရေးပြထားတယ်အဲ့တော့တကယ်တမ်းပြောမယ်ဆရာဦးဗမာပြည်မှာတင်နေတဲ့အဘိဓမ္မာဆရာတွေနဲ့အဘိဓမ္မာစာအုပ်တွေနဲ့ဆိုရင်ကျွန်တော်တို့ဟာပြောင်းပြန်ဖြစ်တယ်မတူဘူးအဲ့တော့ဓမ္မမေရှင်တို့စာအုပ်နည်းဖတ်လိုက်ပြီးတော့ဆရာဆရာတန်းတို့ရေခင်ဗျားပြောတာတော့မဟုတ်သေးဘူးဟိုမှာကျွန်တော်တို့ဆိုရင်မှားမှာပဲကျွန်တော်တယောက်ကတော့ကြီးသက်လေးတဲ့ဆရာတော်ဘုရားကြီးပြောတာကိုလက်ခံဒါကသဘာဝကျဟုတ်ပြီအဲ့တော့ကျွန်တော်ကြီးသက်လေးတဲ့ဆရာတော်ဘုရားကြီးရဲ့တင်ကြားချက်အတိုင်းကိုကျွန်တော်ဆက်ပြီးလေ့လာတဲ့အခါကျတော့အဲ့ဒီဥပတိပင်ဆိုတဲ့စိတ်တခဏအချိန်လေးကုံသွားပြီးရင်နောက်ကြတော့မှယုတ်ကတဖြည်းဖြည်းနဲ့တဖြည်းဖြည်းဆက်ကုတော့မှပေါ်လာတဲ့အခါဘယ်ခါမှထင်လာလဲဆိုတော့အဲ့ဒီတီနာရဆိုတဲ့ဥပတိပင်ဆိုတဲ့နေရာမှာဥပတ်ဆာမှာသူကဆပြီးတော့ထင်လာတယ်ထင်နေပြီထင်နေတယ်ထင်နေတော့မယ်ထင်နေတော့မယ်ထင်နေတော့မယ်အဲ့တော့ဒီညာကြတော့မှသူကဆပြီးတည်တော့မှာအဲ့တော့ယုတ်ကဘယ်လောက်ထိအောင်သူကနှေးကွေးလဲဆိုရင်သူကတဖြည်းဖြည်းဒီမှာသူကလုံးဝဘာမှမဖြစ်ဘူးဒီမှာဆပြီးတော့ထင်လာတယ်ပုံရိပ်ထင်လာတယ်ထင်းနေတဲ့ဥပတိပင်တစ်ခုသွားလိုက်တယ်နောက်တစ်ခါလည်းဖြစ်တယ်အဲ့တော့ကျွန်တော်ကဘဝင်ကိုကျွန်တော်ကအမှန်နှစ်ပိုင်းပဲပိုင်းချလိုက်တယ်နှစ်ပိုင်းပိုင်းလိုက်တော့ပရမအတ္တဘဝင်မှာအတိတ်ကကြော်လွန်သွားတော့ဘာမှမပေါ်ဘူးဒီမှာထိတော့ထိတယ်ထိတာကလည်းပဲကျွန်တော်ကဒီမှာဥပတိပင်ဆိုတော့အဲ့ဒီဥပနေရာမှာစပြီးတော့ကျွန်တော်ပတာရယုံနဲ့နှလုံးနဲ့ထိထိပြီးတဲ့အခါကျတော့ကျွန်တော်ထင်တော့မယ်ထင်တော့လည်းပဲကျွန်တော်ကဒါဘဝင်နေနော်ဒါဘဝင်ခုကျွန်တော်ဘဝင်ပိုင်းကိုပဲပြောနေတာဘဝင်ပြောနေတဲ့အခါကျတော့ဝင်ခုဆလနာတိနာတာဆိုတော့ဝင်ခုဆလနာသူကလည်းဥပတိပင်ပဲကျွန်တော်ကစိတ်တစ်ခုတစ်ခုမှာကျွန်တော်အမြဲတမ်းဖြစ်တယ်တည်တယ်ပြတ်တယ်ဆိုတော့ကျွန်တော်၃ခု၃ခု present လုပ်တယ်အဲ့ဒါကျွန်တော်ကထီတယ်တည်တယ်ပြတ်တယ် okay အဲ့တော့ဒီနေရာလေးမှာထီမှာစပြီးတော့ရုပ်ကတဖြည်းဖြည်းအဲ့တော့မှစပြီးတော့ထင်လာတယ်ထင်လာတဲ့အခါကျတော့ဘဝင်ရဲ့သဘောကကျွန်တော်ငြိမ်သက်တယ်လို့ပြောတယ်ဝိသိဖြစ်လာမယ်ဆိုရင် तू ကအကုန်လုံးဒီဘဝင်ရဲ့အသွင်ရနေပြီးတော့ဝိသိစိတ်ကိုပြောင်းရမယ်ဆိုတော့ तू ကလှုပ်ရှားပေးရကြောင်းပေးလှုပ်ရှားပေးရတော့ဒါကကျွန်တော်ဝိသိဒါကဘဝင်အဲ့တော့လှုပ်ရှားသွားတဲ့အတွက်ကြောင့်မလို့ဒီဘက်မှာရှိတဲ့တိနာတာဆိုတာကိုဒီနှစ်ခုပေါင်းကိုအမှန်ကျွန်တော်ကဒါလှုပ်တဲ့ဘဝင်နဲ့ဒီဘက်ကငြိမ်သက်နေတယ်ငြိမ်သက်ပြီးတော့ဒီမှာဝီထီတွေမဖြစ်ခင် तू ကနည်းနည်းလေး तू ကငြိမ်သက်နေတဲ့အသွမ်းတွေလှုပ်ရှားတဲ့အသွမ်းကိုပြောင်းရမှာမလို့လှုပ်ရှားသွားတဲ့တကြောင်မလို့အဲဒီနာဒဆိုတာကဝင်ကုဆလဒနဲ့ကျွန်တော်တို့ဝင်ကုဆလနာနဲ့ဝင်ကုပစ္စိတာကိုလှုပ်တဲ့ဘဝင်လို့ကျွန်တော်အမှန်ခေါ်တာအမှန်အပိုင်းကနှစ်ခုပဲဒီမှာကကျွန်တော်တို့ထိတဲ့အတ္တဘဝင်ဒါလှုပ်တဲ့ဘဝင်ဒါပဲဒါပေမဲ့လှုပ်တဲ့ဘဝင်မှာနှစ်ပိုင်းဖြစ်နေတယ်ဒ
ီမှာနှုတ်နေတယ်နှုတ်ပြီးတာနဲ့လှုပ်နေလည်းမဖြစ်သေးဘူးသူကဝီချင်းစိတ်ကိုပြောရမယ်ဆိုတော့သူ့ရဲ့ဘဝင်အစီအကုန်သူကဖြတ်ချပလိုက်ရမယ်သူကငြိမ်နေတာလေငြိမ်ကဒီဘက်ကိုပြောင်းမယ်ဆိုတော့ဒီလိုပဲသူကပြောင်းလာလို့မပြောအသွင်ကလုံးဝပြောင်းရမယ်ဆိုတော့သူ့မှာငြိမ်တက်နေတဲ့အစီအကုန်သူကတစ်ခါတိကနေဆိုဖြတ်ချရမယ်ဆိုတော့အဲ့ဒီလှုပ်တဲ့ဘဝင်ကိုပဲနှစ်ပိုင်းပိုင်းလိုက်တယ်ကျွန်တော်တို့ကပထမပိုင်းကိုပထမလှုပ်တဲ့ဘဝင်ကိုဝင်ကုဆလနာဒုတိယလှုပ်တဲ့ဘဝင်ကိုဝင်ကုပစ္စေဒာဆိုတော့ပြောရတာလည်းကြာတယ်တဲ့ရှုပ်လဲရှုပ်တယ်ပထမလှုပ်တဲ့ဘဝင်ဒုတိယလှုပ်တဲ့ဘဝင်နေအဲ့လိုပြောပြောနေတော့အထာကတာဆရာကြီးကပထမလှုပ်တဲ့ဘဝင်ကိုဝင်ကုဆလနာဝင်ကုဆလနာဒုတိယလှုပ်တဲ့ဘဝင်ကိုဝင်ကုပစ္စေဒာကျွန်တော်တို့ဝင်ကုတော့ဝင်ကုပစ္စေဒာအဲ့လိုခေါ်ကြရင်မကောင်းလားတဲ့နာမည်လေးကကွဲသွားတော့အဲ့ဒါဆိုတော့ကောင်းတာပါနှုတ်ဆိုရင်ပထမလှုပ်တဲ့ဘဝင်ဒုတိယလှုပ်ရှုပ်နေတော့အဲ့တော့ပထမလှုပ်တဲ့ဘဝင်ကိုဘဝင်ကုဆလနာဒုတိယလှုပ်တဲ့ဘဝင်ကိုဘဝင်ကုပစ္စေဒာဆိုတော့ဒီမှာလှုပ်ပြီတော့ရုပ်တရားဒီမှာကျွန်တော်ထင်လာတယ်ဒီမှာကျွန်တော်အဲ့ဒီမှာကြည့်မယ်ဆိုရင်ရုပ်ကဘယ်ထိအောင်ထင်လဲဆိုရင်ဘဝင်ကုဆလဘဝင်ကုပစ္စေဒာဆိုတဲ့နေရာမှာကျွန်တော်ကထင်တဲ့အထိကရောက်သွားတယ်ထင်ပြီးတဲ့အခါကျတော့မှစိတ်ကနေသိလာတယ်မြင်တာပေါ့မြင်ုံနဲ့သိမယ်နောက်ပြီးတော့မှကိုရေးတည်လာဒါလာမယ်အခုကျွန်တော်ကဒီအဆင့်ကိုရောက်ရောက်နေတော့ဒီနှစ်ခုမှာကျွန်တော်တို့ဝင်ကုဆန္ဒဝင်ကုပြစေတာအဲ့ဒါလေးကိုကျွန်တော်ကမပြောခင်ဘုရားဓမ္မမိတ်ဆွေတို့စာတမ်းမှာလည်းရှိတယ်အတ္တိတဘဝင်ဆိုတာဘာကိုပြောတာလဲဆိုတော့အတ္တိတဘဝင်ဆိုတာအတ္တိတဆိုတာအတိတ်ကိုပြောတာအတိတ်ကိုပြောတာဆိုတော့လွန်သွားခဲ့ပြီပေါ့ပြီးခဲ့တဲ့ဒါကြောင့်ကျွန်တော်ရှင်းထားပြီးပြီဟောစာအုပ်အများစုမှာတဲ့အာယုန်နဲ့ပတာဒါတို့သူတို့ရေးတဲ့အတိုင်းကျွန်တော်လိုက်ပြီးတော့ရေးထားတာစာအုပ်တိုင်းစာအုပ်တိုင်းမှာဒီလိုရေးထားတယ်အာယုန်နဲ့ပတာဒါတွေမထိခိုက်မတိုက်ဆိုင်မထင်သေးမီချိုးပြောက်သွားသောဘဝင်ဖြစ်သောကြောင့်အတ္တိတဘဝင်ညီဤဆိုတော့မထိလည်းမထိဘူးမတိုက်လည်းမတိုက်ဘူးမထင်လည်းမထင်သေးဘူးဆိုတော့သူနဲ့ဘာဆိုင်လို့လဲအဲ့တော့အသားလေးတားလေးမြှုပ်ထားလိုက်ပါလားဘာဖြစ်လို့ဒါကိုအတ္တိတဘဝင်ထည့်ရတာလဲအဲ့ဒီမိကုံမဲလိုက်တဲ့ခါကျတော့သူဖြစ်ရတော့ခက်တယ်ဒါမှမဟုတ်ကြည့်တယ်လေဆရာတော်ကြီးမဟုတ်ဘူးတဲ့မနောရထပူရင်ကြမှာတေချာဆရာတော်ကြီးကရေးထားတယ်ဒီစာဥကတော့ကျွန်တော်တို့ဟိုတေဟိုတင်ကားဆိုတာဒီတိရတမှာရှိလို့ကျွန်တော်အဲ့စာဥတင်ငှဖတ်တော့မှကျွန်တော်မှအဲ့ဒီစာဥတွေဖတ်တော့ပျော်လိုက်တာဘာလို့ဆိုကိုကလည်းပဲအရင်တော့အတင်လာခဲ့တယ်အဲ့ဒီဆရာတွေတင်လာတဲ့ဒီဟာကိုကျွန်တော်ကသဘောကိုမကြောက်အတိတ်ပဲမရှိကိုကကိုလည်းမေးကြည့်တယ်ဘလို့မှသဘောမပေါက်နိုင်မထီလဲမထီဘူးမတိုက်လဲမတိုက်ဘူးမထင်သင်းဆိုဘာဖြစ်လို့ဒီမှာလာပြီးတော့ဒီအတ္တိဒဘုံကိုရှုပ်ပြီးတော့ထဲ့နေရတာလဲအမဟုတ်ဘူးတဲ့ခြေတဲလေးနဲ့ဆရာတော်ဘုရားဘလို့ရေးထားလဲဆိုတော့အာယုန်နဲ့ပတာဒါတို့စတင်ထိခိုက်မိတော့အတ္တိဒဘဝင်ရဲ့ဥပအခိုင်မှာဆ ảy ၍ထိခဏဘုံခဏပင်ခဏဟူသောစိတ်တစ်ခဏတစ်ခုလုံးကြော်လွန်သွားသည့်အထိယုတ်တရားတို့ဤနှေးကွေးမှုကြောင့်အာယုန်ဒီပတာဒယုတ်တွင်အတ္တိဒဘဝင်တစ်ခုလုံး၌လုံးဝမထင်ပါတဲ့နှုတ်ဘဝင်ဖြစ်သောဘဝင်ကုဆလနဥပအခမဆ၍ဥပအခမဆ၍ယုတ်ဒီပတာဒတွင်ဆ၍ထင်လာပေသည်တဲ့အဲ့ဒါကအမြဲတမ်းသဘာဝကြတဲ့အစိုးမင်းမလို့ကျွန်တော်ကအဲ့ဒါလို့ကျွန်တော်ကဓမ္မမိတ်ဆွေတို့ပြောစီကျွန်တော်အဲ့တော့ကျွန်တော်တို့ဒီမှာသင်တဲ့ဝိတိစိတ်အစဉ်ဒီဓမ္မမိတ်ဆွေတို့စာအုပ်တွေဖတ်တဲ့အခါမှာနည်းနည်းလေးကျွဲနေပါလိမ့်မယ်။ဒါကိုကျွန်တော်ကကြိုပြီးတော့ပြောထားတာ။ကျွန်တော်တို့ refer လုပ်တာကတော့ဒီကြီးတဲ့နေတဲ့ဆရာတော်ဖျားကြီးကပြောတာကသဘာဝကျတယ်လို့ကျွန်တော်ကဒီပုံစံတိုင်းတည်းပဲကျွန်တော်က flow chart ကိုလုပ်ပြီးတော့ကျွန်တော်တင်ပါတယ်။အဲ့တော့ဝင်ကုဆလနာဆိုတာလုပ်ပေါ်ရင်နဲ့နှစ်မျိုးရှိပါတယ်တဲ့။ဒါကိုကျွန်တော်ပြောလိုက်ပြီ။ဝင်ကုဆလနာပထမဘဝင်ဒုတိယဘဝင်ကိုဝင်ကုပစ္စေဒဟုတ်ပြီ။ဘာဖြစ်လို့ဝင်ကုပစ္စေဒဆလနာကိုလည်းကျွန်တော်ရှင်းအောင်မယ်ဝင်ကုပစ္စေဒါကိုအရင်ရှင်းလိုက်အဲ့ဒါလေးကကောင်းအဲ့တော့ဝင်ကုပစ္စေဒါမှာဘဝင်ကဥပစ္စေဒါဘဝင်ကဆိုတော့ဘယ်ကထပ်ပြီးတော့ပုတ်ပြီးခွဲမယ်ဆိုလို့ရှိရင်ဘဝနဲ့အင်ကဟောဟိုနေ့ကလည်းကျွန်တော်ပြောပြီးပြီပြီးတော့ဥပစ္စေဒါဒီလိုလာတယ်ပေါ့အဲ့တော့ပါဠိတစ်လုံးကိုကျွန်တော်ကျက်တဲ့ခါမှာဝင်ကုပစ္စေဒါဘဝင်နေရက်သွားတယ်လို့ခေါင်းထဲမှာကျက်လို့ရှိရင်အဲ့ဒါနှစ်ရက်သုံးရက်နေမေ့သွားတယ်ကျွန်တော်စာကျက်တဲ့နေ့ကနည်းနည်းအသေးစိတ်ကြာတော့ကြာတယ်ဘဝင်ကုပစ္စေတာဘာဖြစ်လို့ဘဝင်ကုပစ္စေတာလို့ခေါ်ရတာလဲဟိုကလေးလေးတွေစကားဆတဲ့နေ့ခါကျတော့ကိုနေ့ကကျွန်တော်ဖိုးကြီးဖွားကြီးမြင်လို့ရှိရင်အာမလုံးနဲ့ why သူကမေးတယ်အာဒါမလုံးနဲ့ why သူက why ဆိုတာလေးကိုသိချင်တာကလေးတွေက तू ကအုံနောက်ကို तू ကတင်းနေတာဒ
ဒါကြောင့်မလို့ကျွန်တော်တို့ကခလေးလေးတွေအတိုင်းပဲဘဝင်ကုပစ္စည်းတရက်သွားတဲ့ဘဝင်ဒီမှာနေကျွန်တော်တို့ကမနေဘူး။ဘာဖြစ်လို့ဘဝင်ကုပစ္စည်းတခေါ်ရတာလဲဆိုတော့ပုတ်တွေဖွင့်လိုက်တဲ့ခါမှာဘဝင်ကနဲ့ကျွန်တော်တို့ဥပစ္စည်းတအဲဒီမှာထပ်ပြီးတော့ဘဝင်ကောက်ပြောမယ်ဆိုရင်ဘဝနဲ့အင်္ဂါဘဝဆိုတာဖြစ်နေတာအင်္ဂါဆိုတာအစိမ့်ပန်းကျွန်တော်တို့ဘဝမှာမေမွေးတွေကသေတဲ့အထိဖြစ်လာတဲ့အချိန်တစ်လျှောက်မှာစိတ်တွေကဖြစ်နေတယ်အဲ့ဒီစိတ်တွေကအစိပ်ပိုင်းနေဖြစ်နေဆိုလိုတဲ့သဘောကအဲ့ဒီပတာနာယုတ်ဒီမှာပေါ်နေတဲ့ဝိတိစိတ်အမျိုးအစားပေါင်းမြောင်များစွာနဲ့ဘဝင်ကနေဒီအစိပ်ပိုင်းတွေရောရှက်ပြီးတော့ဖြစ်နေလို့ကျွန်တော်ဘဝင်ကားလို့ခေါ်လိုက်တာဟုတ်ဆိုတော့ကျွန်တော်နေသဘောပေါက်သွားတယ်ဩဒါဆိုတော့တဘာဝကြပါတယ်ဘဝမှာဖြစ်နေတဲ့စိတ်တွေကအမျိုးမျိုးစားစားဒီလိုအင်္ဂါအစိပ်ပိုင်းအစိပ်တော့စာထဲမှာရေးထားတာအစိပ်တော့စိတ်တွေနဲ့ဆက်လက်ပြီးဖြစ်နေသောကြောင့်ဘဝင်ကားလို့ခေါ်ပါသည်ဟုတ်ပြီဥပိ္ပစေတဥပိ္ပစေတဆိုတာရုပ်ပြည့်ရက်တော်ရည်ဒီစကလုံးကဓမ္မမိတ်ဆိုလို့ကျွန်တော်ယဉ်နေပြီးသားကျွန်တော်ကပြောနေကြတယ်အိုးလူတယောက်ဟလာဟိုဓာတ်ဟုတ်ခံပြီးတည်သွားဟဲ့ဥပိ္ပစေတကကန်ထိုက်သွားတာပေါ့ဟိုမှာတခါတည်းလင်းမြန်သွားတယ်လင်းမြန်ပြတ်ကြပြီးတည်သွားတယ်အိုးငငယ်လေးနဲ့နော်မိမတွေခလေးတွေကြံခဲ့တယ်ဥပိ္ပစေတကံပေါ့ဥပိ္ပစေတဆိုတာရုပ်ပြည့်ဖြတ်ချလိုက်တာကျွန်တော်အတက်တန်းဒီလောက်ရှိတဲ့နေရာမှာဒီလောက်နေရမယ့်အစားအကြောင်းတစ်ခုခုကြောင့်ပြီးခဲ့တဲ့အတိတ်ဘဝလွတ်လာခဲ့တဲ့ကုသိုလ်အကုသိုလ်ကံတွေရဲ့အကျိုးပြုရောရက်ဆိုင်သွားတယ်အချိန်မဟုတ်ဘဲနဲ့အသက်ကရုပ်တည်းရက်ဆိုင်သွားတယ်ဆိုရင်အဲဥပိ္ပစေတကကံလို့ခေါ်တယ်အဲနောက်ပိုင်းကျွန်တော်ကံနေတဲ့ခါမှာပါလာအဥပိ္ပစေတကဆိုတာရုပ်တည်းဖြတ်ချလိုက်တာကိုဥပိ္ပစေတကခေါ်တော့ဘဝင်ကုဒီနှစ်ခုကိုပေါင်းတဲ့ကံမှာဘဝင်ကနဲ့ဥပ္ပစ္စေနဲ့ပေါင်းတော့ဒီဥလေးကဒီဘက်ဝင်သွားပြီးတော့ဘဝင်ကုပစ္စေဒဆိုတာဖြစ်သွားဘဝင်ကုပစ္စေဒဆိုတာကအဲ့ဒီဘဝင်အစဉ်ကိုရုပ်တရက်ဖြတ်ချလိုက်လို့သူ့ကိုကျွန်တော်ကဘဝင်ကုပစ္စေဒလို့ခေါ်လိုက်တယ်တော့ကျွန်တော်သဘောပေါက်ဟုတ်ပြီဘဝင်ကုပစ္စေဒဆိုသိလားအဲ့တော့နည်းနည်းလေးကျွန်တော်တို့ဟိုဟာလေးထပ်ပြီးတော့ရှင်းရဘဝင်ကုပစ္စေဒကိုသိသွားပြီဆိုတော့ဆလနာဆိုတာလေးကိုလည်းကျွန်တော်ရှင်းရအဲ့လိုအတိတ်ပဲလေးတဖြည်းဖြည်းပေါက်တော့မှာဟောကျွန်တော်သင်တဲ့နေရာတော့နည်းနည်းနှေးတယ်တို့ရတွင်ကျွန်တော်ကခေါင်းထဲမှာဆွဲပြီးတော့ကြအောင်လေအဲ့တော့ပထမလှုပ်တဲ့ဘဝင်ကိုတဲ့ဘဝင်ကုဆလနာလို့ခေါ်ပါတယ်ဒုတိယလှုပ်တဲ့ဘဝင်ဘဝင်ကုပိစေတာခေါ်တယ်ဒါကြောင့်ဘဝင်ကုပိစေတာကျွန်တော်ရှင်းပြအဲ့တော့ဆလဆိုတာလို့ပြောအောင်ဆလဆိုတဲ့အတိတ်ပဲကကျွန်တော်တုံလှုပ်တာဆိုတော့ဟိုနည်းပေါ့ grammar နဲ့ပြောမယ်ဆိုရင်ဆို verb ပေါ့ဆလနာဆိုတာတုံလှုပ်ခြင်း noun form adjective လေးရအဲ့တော့ကျွန်တော်ပြောနေတာအဲ့မှာဘ ഹു တုတလေးနည်းနည်းကျွန်တော်တို့ဘုံနေပေါ့အဘိဓမ္မာလေးပဲသင်ရတော့ပြင်းစရာကောင်းတယ်။နောက်ပါဠိစကားလုံးလေးလည်းခေါင်းထဲမှာနည်းနည်းဆွဲသွားအောင်ကျွန်တော်ကဘာလေးထည့်ထားလဲဆိုတော့အဲ့ဒီဆလပတ္တာလို့စလုံးဖြစ်သွားရင်တချို့စာအုပ်ဒီမှာဆလဒလလို့ခေါ်တယ်။အဲ့ဒါကညောင်ဘုတ်တဟိပင်နဲ့ညောင်ပင်ပေါ့ကျွန်တော်ဒီဘုရားကမှရှိတဲ့ညောင်ပင်ကိုကျွန်တော်ကဆလပတ္တာညောင်ပင်လို့ခေါ်တာ။လူပဲနေတဲ့ခေါ်ရင်ဘုတ်တွေညောင်ဘာလဲညောင်ပင်ခေါ်တယ်ဒါကို English literature နဲ့ companion tree တဲ့အဲ့နေရာလေးမှာကျွန်တော်ပြောပြချင်လို့ဘာဖြစ်လို့ companion tree လို့ဖြစ်လာလဲဆိုတော့ Jasmine လို့ပြောချင်တယ်နောက်တစ်ခုကသူက botanical name နဲ့ latin name နဲ့ခေါ်မယ်ဆိုရင်ညောင်ပင်ကို ficus religiosa လို့ခေါ်တယ်ဒါဘုဒ္ဓတာလေးဒါတာလေးတွေကခေါင်းနှင်းတည်တဲ့ခါကျအဘိဓမ္မာကြီးပဲသင်ပြင်းနေမှာဆိုလို့အဲ့တော့ sala patta ဆိုတာကသူက companion tree လို့ခေါ်တာကကျွန်တော်ကလေးပြီမှာလေဟိန္ဒူတွေကကုန်းတွေများတော့ကုန်းတွေကိုသူကဘန်နီယာလို့ခေါ်တယ်။ကလားစကားနဲ့ဆိုရင်ဘန်နီယာအဲ့ဒါကကုန်းတွေ trader ဘန်နီယာအခုတည်းကပေါ်တူဂီမှာပေါ်တူဂီစကားမှာ trader တွေကိုသူကဘန်နီယန်လို့ခေါ်တယ်။ပေါ်တူဂီတိုင်းပေါ်တူဂီစကားတင်ဘန်နီယန်ဆိုတာကုန်းတွေ merchant trader ဟုတ်တယ်။အဲ့တော့သူရဲ့ယာဆိုရင်ကအတော့ကမင်းလက်ထက်လောက်မှာအဲ့ဒီယူရိုကလူတွေကဟိုဘက်ကအေရှားကိုတောတော့ပြီးတော့သူကုံတွေတော့သမောနဲ့သွားကြတဲ့အခါမှာကျွန်တော်တို့ဒီ passion wave တဲ့တနေရာမှာမျိုးလေးသူပြောတော့မပြောဘူးအဲ့ဒီမျိုးလေးတစ်မျိုးကိုသူတို့ဆက်သမောစိတ်လေးဆက်လက်တဲ့အခါကျတော့ကန်းစိတ်မှာဇေဒီတစ်ခုရှိတယ်တဲ့ကျွန်တော်တို့မြတ်စွာဘုရားကကျွန်တော်ဗုဒ္ဓဘာသာတွေကဇေဒီတစ်ခုရှိတယ်အဲ့ဒီအနောက်မှာအပင်ကြီးတစ်ပင်ရှိတာအကြီးကြီးပဲအဲ့ဒီပင်ကြီးကိုသူကဩဒီဇေဒီလေးနဲ့အပင်နောက်တစ်မျိုးရောက်လဲဇေဒီလေးရဲ့အနောက်မှာညောင်ပင်တစ်ပင်တွေ့နောက်တစ်မျိုးရောက်လဲသူတွေ့နေတော့သူက
ဘာဖြစ်လို့ဒီဇေဒီရဲ့အနောက်မှာဒီအပင်တပင်ကိုတွန့်တွင်နေရတာလဲလို့သူကနည်းနည်းစူးစမ်းလာဆိုတော့ငါတို့ထင်တာတော့ဒါသူတို့ရဲ့ဒါဟိုဘာသာရေးနဲ့ပတ်သက်ပြီးတော့လှုပ်ထားတဲ့ဒါအထိမ်းအမှတ်တစ်ခုဇေဒီကဒီဘာသာရေးနဲ့အထိမ်းအမှတ်နဲ့ပတ်သက်ပြီးတော့စိုက်ထားတဲ့အပင်ဖို့လို့အဲ့ဒီဟာကိုနာမည်ပေးတဲ့အခါကျတော့ကျွန်တော်က Ficus Religiosa ဆိုတာဖြစ်လာ Religion နဲ့ပတ်သက်ပြီးတော့ဒီအပင်ကိုညောင်ပင်ကိုသူက Botanical Name နဲ့ခေါ်မယ်ဆိုတော့ Ficus ဆိုတာကကျွန်တော် Fake အပင်အမျိုးအစားမလို့အဲ့တော့နာမည်ပေးရင်အမျိုးအစားကိုပေးတယ်နောက်ပြီးအဲ့အမျိုးအစားဘာကြောင့်ခေါ်ရတယ်ဆိုတာကိုလည်းကျွန်တော်ပြောတယ်လေတော့ကျွန်တော်ကခေါ်နေ Rose နင်းစီပန်းနင်းစာကျွန်တော်လူဘိန်းတွေခေါ်နေတာ Botanical Name နဲ့ Kew Garden တွားရင်တို့က Rose လို့ခေါ်တာမဟုတ်ဘူးတို့ name နဲ့တို့ခေါ်တယ်ကျွန်တော်ကမသိဘူးဒီ name တွေအဲ့တော့ကျွန်တော်ကအခုသိပြီ Orbanian ဆိုတာဘာဖြစ်လို့ခေါ်ရလဲဆိုတော့ဒီကုန်းတယ်ဒီကတို့တွားတဲ့နေရာတိုင်းမှာအဲ့ဒီဇေဒီရဲ့အနောက်မှာဒီအပင်တွေဆက်ဆိုက်သွားကြတော့အဲ့ဒီနောက်ပိုင်းယူရိုကကောင်တွေကအဲ့ဒီဟာတွေ့ပြီးတော့သူတို့နာမည်ပေးလိုက်တဲ့အခါမှာကျွန်တော်ညောင်ပင်ရဲ့ botanical name မှာ Ficus religiosa ဆိုတာဖြစ်လာတာဒီတိုင်းပဲအဲ့တော့ဒါလေးကဘုဟုသုတပေါ့ဒါလေးတွေကျွန်တော်သိပါလို့ရှင်မမှန်မမေ့တော့ဘူးပေါ့ဒါဟိုကဘုဟုသုတအနေနဲ့အခုဘဝင်ကုပိစေတဝင်ကုပိစေတဆိုကုနာကျွန်တော်ပြောခဲ့တယ်ဘဝင်ကနဲ့ဥပိစေတနဲ့ရောထားတာဝင်ကုပိစေတကိုသာမနောဒွာရလို့ခေါ်ရတယ်ဘာကြောင့်ပါလဲတဲ့အဲ့ဒါလေးကတိတ်ပြီးတော့အရေးကြီးတာပေါ့အခုကျွန်တော်ကဒီမှာပြောတယ်ပုံပေါ်မှာ၃ခုရှိတယ်ဒီပုံပေါ်မှာတိနာဒာဆိုကျွန်တော်သိပြီဒါကိုကျွန်တော်တို့ကနာမည်တစ်မျိုးနဲ့လည်းခေါ်တယ်ဝင်ကုပိစတာလည်းခေါ်တယ်အတ္တဘဝဒုတိယလှုပ်ဝင်လို့လည်းခေါ်တယ်နောက်ပြီးတော့ဝင်ကုဥပိစတာလည်းခေါ်တယ်မနောဒွာရလည်းခေါ်တယ်နာမည်တွေကများလာသူတယောက်တည်းကိုသူတစ်ခုတည်းကိုသုံးခုဒုတိယလှုပ်ပဝင်ဟုတ်တယ်ဝင်ကုပိစေတာဟုတ်တယ်မနောဒွာရသူ့ကိုပဲမနောဒွာရခေါ်တယ်သူ့ကိုမခေါ်ဘူးသူ့ကိုလည်းမခေါ်ဘူးသူ့ကြတော့တိတာပဝင်ဝင်ကုစရဏအဲ့ဒါကဘာဖြစ်လို့မနောဒွာရခေါ်တယ်လဲဆိုတာကဒါကပြီးမှဂုံဒူတန်သမားတွေကသိရမှာဒါပေမဲ့ကျွန်တော်ကဒါပြောရမယ်ဘာလို့ဆိုတော့ဒါဆောစီးနားလည်ထားရင်ကွာပုံသဘောပေါက်သွားကျွန်တော်စာသင်တော့ကတော့အပြင်မှာတင်းကျိုကိုပိုင်းတင်တဲ့အခါကျတော့အဲ့ဒါကိုဘဝင်ကုပိစေတာကိုမနောဒွာရလို့ခေါ်တယ်မှတ်ထားတော့ဆိုရင်မှတ်ထားရတယ်ဘာမှလည်းမသိဘူးနောက်ထပ်ပြီးတော့စာတွေလင့်လာတဲ့အခါဩဒါကိုအားကြောင့်မနောဒွာရခေါ်တယ်လဲဆိုတာအခုကဓမ္မမိတ်ဆွေတို့ကတော့ကျွန်တော်တခါတည်းအဲ့မှာကျွန်တော်တင်လိုက်ကျွန်တော်တင်ပြတော့မှာပေါ့ဒွာရရဲ့လက္ခဏာကျွန်တော်ပြောခဲ့တယ်နော်တကားပေါက်တော့ဒွာရဆိုတာအဝင်ထွက်နှစ်ခုရှိတယ်ဒါကျွန်တော်ကသိပြီးပြီအဲ့တော့တကားပေါက်တဲ့ဖွယ်ဆောင်ရွက်သည့်အပြင်တဲ့မိမိဤနောက်၌တဲ့ဝိထိစိတ်ကိုဖြစ်ပေါ်စေမှသာဒွာရလူခေါ်တယ်အဲ့တော့ကျွန်တော် definition ပေးခဲ့တော့ကျွန်တော်ပြောခဲ့တယ်ဒွာရရဲ့ definition ကိုအရင်ကပေးတော့တော့ဓမ္မမိတ်ဆွေတို့နားယင်ပါစေဆိုတော့ဒွာရဆိုတာဟာအပေါက်တစ်ခုဆိုတာဝင်တာရှိတယ်ထွက်တာရှိတယ်တောက်ပဲကျွန်တော်ပြောခဲ့တယ်အခု definition ရဲ့အဓိပ္ပာယ်တစ်ခုကတိုးလာဘာလဲဆိုတော့ဒွာရလို့ပြောပြီးလို့ရှိရင်တဲ့ဒွာရလို့ခေါ်မယ်ဆိုလို့ရှိရင်ကျွန်တော် character လေးတွေရှိတယ်ဒီကျွန်တော်ဒီမှာဒီနာတာဟလာပါစာတန်နာဟုဒီမှာကျွန်တော်စာအုပ်ဒီမှာတချို့ကတေးသေးတယ်နဲ့တန်တယ်ကျွန်တော်ကမနဲ့တန်ဘာလို့တန်ပဋိဆိုင်ဆိုတော့မနဲ့ဆိုလို့တိတာအောင်လို့ဒီလိုရိုးတန်ဆိုလို့ရှိရင်ဒါဘုံနဲ့မဖြစ်ဘူးအဲ့ကျွန်တော်ကမလေးနဲ့ကျွန်တော်တန်ဟုတ်ပြီဒါကကျွန်တော်ဝိသိစိတ်တယ်လေအခုဒီမှာကြည့်လိုက်လို့ရှိရင်ဘဝင်မှာဒီနာတာတဲ့အခု definition အစ်စ်ကဒွာရဆိုတာဟာစိတ်ရဲ့ဝင်လာခြင်းလည်းရှိရမယ်ထွက်သွားခြင်းလည်းရှိရမယ်ပြီးတော့အဲ့ဒီနေရာလေးဒီတဲ့သူ့ရဲ့အနောက်မှာဝိသိစိတ်အစဉ်ကိုဖြစ်စေမှအဲ့ဒါကိုဒွာရလို့ခေါ်ရတယ်ဟုတ်ဒါဖြစ်ရင်ဒီဝင်ကုစလနာကိုကျွန်တော်ကဒွာရလို့မလို့မခေါ်လဲဆိုတော့ဝင်ကုပစ္စည်းတားရဲ့အနောက်မှာကပ်ပြီးတော့ဖြစ်လာတာကပင်စဒွာရဝေဆန်စိတ်ဒါကဟာတရားကိုပြီးတယ်ဒါလည်းဟာတရားကိုပြီးတယ်အဲ့တော့ဒီမှာဝင်လာတဲ့စိတ်တစ်ခုရှိတယ်ဒီမှာထွက်သွားတဲ့စိတ်တစ်ခုရှိတယ်ဒီလိုကျွန်တော်ယူဆအဲ့ဒါကိုပဋ္ဌာန်းစကားနဲ့ပြောမယ်ဆိုရင်အနန္တရပစ္စည်းလို့ခေါ်တယ်ဒီမှာရှိတဲ့ဝင်ကုစလနာကသူ့ကိုလက်ဆင့်ကမ်းလိုက်တယ်သူကရတဲ့ဟာကိုနောက်ကိုပြန်လက်ဆင့်ကမ်းလိုက်တယ်ဒါကြောင့်ကျွန်တော်နောက်ပိုင်းမှာကျွန်တော်လာမယ်ဒါအနန္တရပစ္စည်းတမန္နန္တရပစ္စည်းဆိုပဋ္ဌာန်းနဲ့ရှင်းပြီးပြောမယ်ဆိုရင်အဲ့ဒီတော့ဝင်ကုဆလနာကြတော့မနောဒွာရမခေါ်တာသူ့ရဲ့အနောက်မှာဘဝင်ပဲရှိတယ်ဝိသိစိတ်မဖြစ်ဘူးဝင်ကု
ပစ္စည်းဒါကြတော့သူ့ရဲ့အနောက်မှာသူကဝင်တာလဲလက်ခံတယ်ထွက်တာလဲဖြစ်တယ်သူ့ရဲ့အနောက်မှာဒွါရဝိသိစိတ်ဖြစ်တဲ့အတွက်ကြောင့်သူ့ကိုပဲဒွါရလို့ခေါ်ရတာဒါဖြင့်ဘာဖြစ်လို့မနှောလို့ခေါ်ရမနှောဆိုတာကဓမ္မမေဆွေတို့ကကျွန်တော်ပြန်ကြည့်မယ်ဆိုရင်လေဟာရယဝိသုကိုမှီတဲ့ဟာကဘယ်အထိအောင်မှီလဲဆိုရင်ဟာရယဝိသုကအကုန်လုံးကဟာရယဝိသုကို accept ဒီဇကုဒွါရလေးပဲပဒါရမှီရဆိုတော့အကုန်လုံးပါဒီဝိသိစင်မှာရှိတဲ့စိတ်ကူသည်မအကုန်လုံးကဟာရယဝိသုကိုမှီတယ်ကျွန်တော်တို့ except ပဒါရယုတ်ဒီစက္ခုတို့သောတာတို့ကာဏတို့ဇီဝတို့ကာယတို့ကလွဲလို့ရှိရင်တော့ဒီမှာကျွန်တော်တို့ကသူကလည်းဟာရယဝိထုကိုပြီးတယ်သူကလည်းဟာရယဝိထုကိုပြီးတယ်ဒီဘဝင်ကုဆယ်လက်တာကြောင့်သူ့ရဲ့အနောက်မှာဒွါရစိတ်တွေကိုဖြစ်စေနိုင်တဲ့အတွက်ကြောင့်သူ့ကိုကျွန်တော်တို့ကဒွါရခေါ်ရဒီမှာဒွါရလို့မခေါ်ရဘာဖြစ်လို့မနှောလို့ခေါ်ရလဲဆိုတော့ဟာရယဝိထုကိုမှီနေတဲ့အတွက်ကြောင့်ဒီမှာအဲ့တော့ဘဝင်ကုပိစိတ္တကိုမနောလို့ဘာကြောင့်ခေါ်လဲဟာရယဝိထုကိုမှီလို့ခေါ်တယ်ဘာဖြစ်လို့ဒွါရလို့ခေါ်လဲသူ့ရဲ့အနောက်မှာဝိသိစိတ်ကိုဖြစ်စေနိုင်တဲ့အကြီးအသေးရှိတဲ့အတွက်ကြောင့်ဘဝင်ကုပစ္စေတတစ်ခုတည်းကိုသာမနောဒွါရလို့ခေါ်ရပါတယ်ဒီလိုကျွန်တော်ဖြေရဘာဖြစ်လို့ဘဝင်ကုဆလနာကိုဒွါရလို့မခေါ်ရသလဲဘာဖြစ်လို့လဲဆိုတော့သူကဟာရယဝိထုကိုမှီတော်လဲပဲသူ့ရဲ့အနောက်မှာကာယကဝိသိစိတ်မဟုတ်ဘူးဘဝင်ကုပစ္စေတခံနေတဲ့အတွက်ကြောင့်သူကြတော့ကျွန်တော်ဒွါရလို့မခေါ်တော့ဘူးဘဝင်ပဲခေါ်လိုက်တယ်ဒါလည်းထုံကြီးလကောင်းအဲ့တော့ဘဝင်ကုပစ္စေတဆိုတာမနောဒွါရလို့ခေါ်တယ်ဘာဖြစ်လို့မနောလို့ခေါ်လဲဟာရယဝိထုကိုမှီလို့မနောလို့ခေါ်ပါလဲဘာဖြစ်လို့ဒွါရလို့ခေါ်လဲသူ့မှာဝင်တာနဲ့ထွက်တာမှာဒီအထွက်မှာသူ့ရဲ့အနောက်မှာကပ်ရဲ့ဝိသိစိတ်ကိုဖြစ်စေနိုင်တဲ့အရေးသွေးရှိတဲ့အတွက်ကြောင့်သူ့ကိုမနောဒွါရလို့ခေါ်ပါတယ်ဆိုရင်ရှင်းပါဘူးအဲ့တော့ကျွန်တော်မနောဒွါရကိုသိပါမနောဒွါရရဲ့အတိတ်ပဲကသူကအဖွင့်အပိတ်ကလေးလက်ခံတယ်နောက်ပြီးတော့သူကသူ့ရဲ့အနောက်မှာကျွန်တော်တို့ဝိသိစိတ်ကိုဖြစ်ပေါ်စေဆိုတော့ဒါလေးကိုကျွန်တော်ကသဘောပေါက်ထားရင်တော့အဲ့ဒါကတော့ဒါပေါ်ပေါက်ကိုပေါက်ရမယ်အမတန်အရေးကြီးတယ်ဘာကြောင့်သူ့ကိုပွင့်ကိုပစ်စစ်တာလို့ခေါ်ပါသလဲဆိုတာလေးကိုလေအဲကျွန်တော်ကဒီရောက်သွားပြီဆိုတော့196ပင်စာဝိညာဏဓာတ်မဖြစ်ဖြစ်မဖြစ်မီတဲ့ဘဝင်တွေကိုလှုပ်ရတယ်တဲ့ဒါလေးအတုတဲ့ဘဝင်တွေပေါ့ဇွာရစိတ်မဖြစ်ခင်ဘာဖြစ်လို့လှုပ်ရသလဲဆိုတော့သူကဒီမှာရေးထားဒါလေးကိုကျွန်တော်တို့ဟောပြမပင်စာဝိညာဏဓာတ်မဖြစ်ဖြစ်ဘဝင်ကလှုပ်ရတယ်ဆိုပြောကျင်တာကငင်းမဲ့လူတွေကနေအောင်ခင်ဗျာရေပလင်းလေးကိုခြိလိုက်တယ်ရေပလင်းလေးကိုခြိလိုက်တော့ဒီမှာပတာရရုပ်ကဒီမှာလာပြီးတော့ဖြစ်တာဒီမှာကျွန်တော်တို့ကစိတ်ဖြစ်မှာဒါဒီမှာတဘောကဒါဖြစ်ရင်ဘာဖြစ်လို့ဟိုဘက်ကဘဝင်နေနဲ့ဆိုင်တယ်လေပင်စဒွါရဝေဆန်းစက္ကုဝဉ္ဉင်ဒီမှာပတာရရုပ်တွေသူနဲ့နင်းနင်းနာလောက်ပါလားဘာလို့ဒါတွေလာပြီးတော့ထည့်နေရတယ်လို့မင်းမင်းပြည့်တဲ့အခါကျတော့အဲ့ဒါဖြေရမှာပင်စဝိညာဏတမဖြစ်ပြီဒီမှာလေကျွန်တော်ပင်စဝိညာဏတဆိုဓမ္မမေဆိုတော့ဟဲ့ဒီဟာလေးကိုအရှိမှာတော့အဲ့ဒီပုံလေးကိုအမြဲတမ်းခြားတယ်ကျွန်တော်ကတော့သူက slide တွေသွားနေတဲ့အခါကျတော့ဓမ္မမေဆိုလို့ရှိမှာအဲ့ဒါလေးရှိမှာဆိုတော့အဲ့ဒါလေးခြားတယ်ဒီပင်စဝိညာဏစက္ကုဝိညာဏတော့ဒါပင်စဝိညာဏဆိုတာကဒီဥစ္စာလေးမဖြစ်ခင်ဘာဖြစ်လို့ဘဝင်နေလှုပ်ရတာလဲတော့မေးထားတာအဲ့တော့ဒီမှာပြောထားတဲ့အိဗယ်ကရှင်းထားတာကဒီကျွန်တော်ဆက်ခုဝင်ဒီမှာကျွန်တော်ကအတဆက်ခုဝင်ညင်တာလို့ကျွန်တော်ကပြောလိုက်တဲ့ခါကျလူတိုင်းလူတိုင်းရဲ့စိတ်ထဲမှာကဒီမှာကျွန်တော်ကစိတ်ကလေးလာဖြစ်တယ်လို့ထင်တာမဟုတ်ဘူးစိတ်ကဒီမှာဖြစ်တာမဟုတ်ဘူးမျက်စိကအပြင်က outside image ကိုလက်ခံလိုက်တဲ့သဘောလေးပဲဆက်ခုဝင်ညင်တာဖြစ်သွားတာသိသွားတာအကုန်လုံးကဟာရယဝိထုရတယ်ဖြစ်တယ်ဒါကြောင့်ကျွန်တော်ဟာရယဝိထုကပြီးတယ်လို့ပြောတယ်အဲ့တော့ဆက်ခုပတာဒဆိုတာမဟာဘုတ်၄ပါးကိုမရတယ်အဘိုးလေးပါမိတယ်ဒါပေမဲ့လို့ तू ကစိတ်ကိုတိတာမတိတာကအကူအညီလိုတယ်တိတတ်တဲ့ဟာရယဝိထုရဲ့အကူအညီဒါကြောင့်ဟာရယဝိထုကအကုန်လုံးမှမိရတယ်ဆိုတာကအကုန်လုံးမှမိရတာဟာရယဝိထုကမရှိရင်ဒီမျက်လုံးကဘာမှတိတာမဟုတ်ကဲလို့မျက်လုံးကတိနေတယ်စကုမဉ္ဇဏတကမျက်လုံးကတိရယ်ဆိုလူသည်ဖြစ်ကောင်အခုပဲရှင်းရှင်းအသက်ထွက်သွားတယ်တေဝါတယ်တေဝါတာကိုဒီလူမှမျက်စိကလည်းရှိသေးတယ်ဒီမှာအုံနောက်လည်းရှိသေးတယ်သူဒီကဒီလူရဲ့ရှေ့မှာမျက်စိလှမ်းပြီးတော့လက်တွေနဲ့ဟဲလိုဟဲလိုသွားပြလို့ဒီတည်တဲ့လူကဘာမှမကြည့်တော့ဘာလို့သူအဟာရယဝတ္ထုကရက်သွားတော့တယ်။ဒါကသိတယ်ဆိုတာကစက္ကုဝိညာဉ်တမျက်စိမှာဖြစ်တဲ့အတိတ၊နားမှာဖြစ်တဲ့အတိတ၊နှာခေါင်းမှာရှာမှာကိုယ်မှာဖြစ်တဲ့အတိတတွေကဒီပတာရယုတ်ကိုမှီတော့ညာလဲပဲတကယ်သိတာဟာရယအတိပါ။ဒါကြောင့်မလို့ဟာရယကစက္ကုဝိညာဉ်ကို
ဝိထုတခုကလာပြီးတော့ထိခိုက်လိုက်လို့အာယုံပေါ်နေပြန်တပြိုင်တည်းထက်မှာဟာရယာဝိထုကလည်းတခါတည်းတွေ့ပြီးပါလာတယ်။ဒါကြောင့်ကျွန်တော်ကပြောပြောနေကြတာငါကလေးတကောင်ဟာတိတ်ကိုင်းတကိုင်းကိုလာနားလိုက်လို့ရှိရင်ကျွန်တော်စိတ်တည်စိတ်တည်တုံးကဒီမှာစိတ်နဲ့စိတ်တည်ဘယ်သူကအရင်ဖြစ်ပါသလဲလို့ကျွန်တော်ပြောအတူတူပဲဖြစ်တယ်ပြောလို့ရတယ်စိတ်ကနေပြီးတော့ငါအရင်ဖြစ်မယ်စိတ်တသိမ့်မင်းခဏဆောင်းအောင်ငါနားပြီးတဲ့အခါကျတော့မင်းကအရေးကလေးပေါ်ဒီလိုပြောလို့မရဘူးစိတ်တသိမ့်ကလည်းပဲအာမင်းမလာခင်ငါကြိုတင်ပြီးတော့ဒီမှာအရေးကလေးထင်ထားမယ်နောက်မှငှက်ကလာနာဒီလိုမရဘူးငှက်ကဂိုင်းပေါ်မှာလာနားလိုက်တယ်နဲ့ပဲစိတ်နဲ့စိတ်ဂိုင်းနဲ့တပြိုင်နဲ့လည်း at the you know the same time မှာဖြစ်ရတယ်လို့တဲ့သက္ကုဝိညာဉ်တက်ကအရာဝတ္ထုတစ်ခုကိုကြည့်လိုက်လို့ဒီမှာသက္ကုဝိညာဉ်တက်ရှိတယ်လို့ဆိုပေမဲ့လို့ဟာရယာဝတ္ထုကလည်းတပြိုင်နဲ့တည်းဖြစ်ရတယ်တဲ့အဲ့တော့မေးတဲ့မေးခွန်းကဘာဖြစ်လို့သက္ကုဝိညာဉ်တက်မှာဖြစ်နေတာဟာရယဝတ္ထုကပါဝင်ဝင်ပြီးတော့ရှုပ်ဝါတာလေတဲ့မေးနေတာသက္ကုပတာတကလည်းမဟာဘုတ်၄ပါးကိုမေးရတယ်လေဟုတ်တယ်လေဓာကြီး၄ပါးပထဝီတေဇောအဘောဝါယောပြီးပြီးတော့ပတာတရုပ်ဆိုတာဖြစ်လာတယ်ဟာရယကလည်းပဲဒီတိုင်းပဲဆိုတော့အကုန်လုံးကမှီယာမှီယာတူနေကြတယ်အဲ့တော့မဟာဘုတ်၄ပါးကိုလည်းသက္ကုပတာတမှီရတယ်ဟာရယကလည်းမှီရတယ်အာယုန်နဲ့ပတာတာကိုစပြီးတော့ထိခိုက်မိတဲ့အခါအတ္တဘဝဥပ္ပခာဒီဟာရယတွေပါတဲ့တပြိုင်နဲ့တည်းပဲလှုပ်သွားတယ်။ဘာဖြစ်လို့လှုပ်သွားလဲလို့ဟိုကမေးတဲ့အခါကျတော့ဖြေတဲ့လူကဘလို့ဖြေလဲဆိုလို့ရှိရင်ကျွန်တော်အိုးစီကြီးတွေရှိတယ်လေ။အိုးစီကြီးတွေရှိတော့တချို့ကတချို့အိုးစီကဒီဘက်မှာကျွန်တော်ကွန်ပျူတာနဲ့ဖုံးထားတဲ့စီမျက်နှာပြန်ရှိတယ်။နောက်တစ်ဘက်မှာလည်းရှိတယ်။အဲ့လိုစီမှာတဲ့ဒီဘက်မှာဂျင်ကောင်လေးတစ်ကောင်နားနေတယ်ဆိုပါတော့တဲ့ဒီဘက်ကစီမဒီဘက်ကိုဒိန်းဆိုနှိပ်ချလိုက်ရင်ဟိုဘက်ကရင်ကောင်ကလည်းချက်ချင်းပြီးတော့ထပြေးတယ်တဲ့အဲ့တော့စီမျက်နှာပြင်နှစ်ခုကဒီစီကိုလှုပ်ထားတဲ့အိမ်ကြီးကိုမှီထားတော့မှီတာလည်းတူးနေတယ်ဟောဒီဘက်မှာရိုက်ခတ်လိုက်တာနဲ့သူကရိုက်ခတ်လိုက်တဲ့ vibration ကဒီဘက်ကစီမျက်နှာပြင်ကိုလာပြီးတော့တပြိုင်တည်းထက်မှထိပါတယ်ဒါကြောင့်ဒီဘက်မှာရှိတဲ့ရင်ကောင်တို့ဘာလို့ဆိုထပြေးတယ်တဲ့အဲ့တော့ဖြေတဲ့လူကအဲ့ဒါကြမ်းလို့ဟာရယဝိထုကလည်းပဲမဟာပုဂ္ဂိုလ်မြင်ရတယ်ပတာဒယုကလည်းမဟာပုဂ္ဂိုလ်မြင်ရတော့သူတို့ကစီမျက်နှာပြင်နဲ့ဖက်လို့ဖြစ်နေပါလေဒါကြောင့်မလို့သက္ခုကိုအာယုံကလာတိုက်တဲ့အခါမှာဟာရယဝိထုဒီ at the same time မှာသူကလည်းအလုတ်ဝင်လောက်ရတယ်ဒါကြောင့်မလို့ဝင်ကုသရဏဝင်အတ္တဘဝဘုံဆိုဒါလည်းဖြစ်တာဝိကြီးစိတ်ကိုဖြစ်တာနဲ့တပြိုင်တည်းဒီဘဝင်ကလည်းတခါတည်းပါလာတယ်။ဘာဖြစ်လို့လဲ။ဟဲ့ဒီဘဝင်ဒီဟာရယဝိထုကိုမှီတယ်။ပိစ္ဆံတရာဟာရယဝိထုကိုမှီတော့မှီတဲ့မဟာဒီမဟာဘုတ်ဒီလေးပါးကိုအကုန်အတူတူမှီရတဲ့ကြောင့်စီမင်းနဲ့ပြန်လို့ပဲတဲ့။ဒီမှာကရုပ်မှလာပြီးတော့အာယုံကထိတော်ညာလည်းပဲဟာရယကလည်းတခါတည်းပါဝင်ပြီးတော့လှုပ်ရှားရပါတယ်ဆိုတော့သူကဒီလိုဖြေထားတယ်လေ။အဲ့ဒါလေးကိုကျွန်တော်ပြောပြချင်တယ်ပြင်စာဒွါရဝေဆန်းတဲ့တံပတိဆိုင်ကိုတဲ့မနောဒတ်လို့ခေါ်တယ်ဒီမှာလေအဲ့တော့ကျွန်တော်ကတဖြည်းဖြည်းဒီဝိထိစိတ်အရှင်မှာဘာကြောင့်ဒီလိုတွေခေါ်ရတယ်ဆိုတော့ကျွန်တော်တို့အတိတ်ပဲဒီကိုကျွန်တော်အရင်နားလည်အောင်လုပ်မယ်နောက်ပြီးတော့မှကျွန်တော်ကဝိထိစိတ်ကိုသွားမှာအဲ့တော့ပြင်စာဒွါရဝေဆန်းသက္ကုဝိညာဉ်တံပတိဆိုင်ပြင်စာဒွါရဝေဆန်းတဲ့တံပတိဆိုင်ကိုကျွန်တော်ကမနောဒတ်လို့ခေါ်တယ်မနောဒတ်ဒီနှခုပေါင်းတရားမလို့မနောဒတ်မှာ၃ပါးရှိပါတယ်ကျွန်တော်တို့ဥပိ္ပခာတရားကိုပင်စဒွါရဝေဆန်းတက်ခုတံပတိဆိုင်ရဒွေဒီမှာရှိတယ်အဲ့တော့ဓမ္မမေရှင်တို့ဒီချက်ကိုတော့မေ့မေ့သွားလို့ကတော့နောက်ပိုင်းမှာတရားလေးကြားလေးကျွန်တော်တို့ကရှွညွန်နဲ့နစ်တယ်လို့ဖြစ်မယ်ကြောင့်ကျွန်တော်ဒီချက်ကတိတ်ကိုရေးကြည့်ပါတယ်ဒီမှာရှိတဲ့ဟာတွေကိုအကုန်လုံးသိနေရမယ်ဘာပြောလိုက်တိုင်းနဲ့ဘယ်နေရာကိုငါပြောနေလဲဘယ်နေရာကိုငါဆိုနေစာသိရမယ်လေအဲ့ဒီချက်ကတိတ်ရေးကြည့်တော့မနောဒဆိုတာပြစ္ဆန္ဒရဝေဆာအာယိကရိယာပထမဟာနဲ့ဒီမတံပရိဆိုင်တွေ့ရှိတယ်အဲ့ဒီ၃ခုကိုမနောဒလို့ခေါ်ပါတယ်အဲ့တော့ပြစ္ဆန္ဒရဝေဆာမှာဖြစ်တဲ့စိတ်တိုင်းစိတ်တိုင်းပြစ္ဆန္ဒရဆိုတာကျွန်တော်ဒီဟာပတာရယုံ၅ခုဖြစ်တိုင်းဖြစ်တိုင်းဒီမနောဒကအမြဲပါရမနောဒပါပြီဆိုရင်လည်းဒီမနောဒကိုသိရဆိုတာလဲမနောလို့ပြောရတာဟာရယပါပိတာလေအဲ့တော့ကျွန်တော်ကဒီမှာရှိနေတဲ့ရုပ်ဝိထုတွေမှာဖြစ်တဲ့စိတ်တွေဒီနှလုံးကနေပြီးတော့ဥရှိပြီးတော့ဖြစ်သွားတာတော့မနောတန်လို့ခေါ်ဘာဖြစ်လို့မနောတန်လို့ခေါ်တယ်လဲတဲ့အဲဒါကိုကျွန်တော်မေးနေတာလीတော့သူ့ကိုဘာဖြစ်လို့တံပတိဆိုင်ခေါ်လဲဒီနှစ်ခုကိုပိစဒွါရဝိဇန်းနဲ့အဲဒီမှာတံပတိဆိုင်ကိုမနောတန်လို့ခေါ်တယ်အခုကျွန်တော်သိပြီနော်ဒီမှာလာပြီဖြည်းဖြည်းဒီနာတမှာဝင်ကုပိစိတကိုကျွန်တော်မနောဒွါရဘာကြောင့်ခေါ်လဲဆိုတော့သိသွားပြီကျွန်တော်ပိစဒွါရဝိဇန်းနဲ့ဥတံပတိဆိုင်ကိုဘာဖြစ်လို့မနောတန်လို့ခေါ်တာလဲတဲ့
တော့တန်တိယရဏကြတော့မနောဝิญဉ္ဇတ်လို့ခေါ်တာလေတောင်းသူကမေးထားတယ်အဲ့တော့ကျွန်တော်ကဘယ်လိုပြောရမလဲဆိုတော့ရှင်းပုံရှင်းနေရလေကျွန်တော်ပါတရားဝိထုတွေမိတာတွေစုံစုံကျွန်တော်ကပြောထားခဲ့တော့ခုနကကျွန်တော်ပြောခဲ့တယ်သက္ခုဝิญဉ္ဇေသောတာသက္ခုသောတာကာဏဆိုဒါရီကပတာဒါယုတ်ကိုမိတာကြံတဲ့ဟာတွေဒီအကုန်လုံးဟာတရားကိုမိတော့ဒီမှာကကျွန်တော်ကပတာဒါယုတ်ဒါရီကဟာတရားယုတ်ကြည့်မယ်ဆိုလို့ရှိရင်ဟဲဒီဘဝင်ကုပစ္စေတာနဲ့ပင်စဒွါရဝေဇံကမိယာဝိထုဟာတူတယ်ဟာရယာဝိထုမိယာဝိထုတူတယ်တူတော့တောင်းကျွန်တော်ရေးထားတယ်မိယာဝိထုတူတယ်ဒီအကုန်းလေးကအနန္တရပစ္စည်းနဲ့ကျွန်တော်ကယေရှုပြုတာသူကနေသူ့ကိုလက်ဆင့်ကမ်းလိုက်တာအဲ့တော့မိယာဝိထုဟာတူတယ်ဟုတ်ပြီပင်စဒွါရဝေဇံကနေပြီးတော့သက္ကုဝิญဉ်ကြည့်မယ်ဆိုရင်ပင်စဒွါရဝေဇံကဟာရယာကိုပြီးတယ်သက္ကုဒွါရကသက္ကုပတာရကိုမိတယ်။မိရကမတူဘူး။ဒါကြောင့်မလို့ပစ္စဒွါရဝိဇ္ဇာကနေပြီးသက္ကုမညိုသွားတဲ့ကျေးဇူးပြတဲ့ခါမှာမိရကမတူဘူး။တက္ခာသက္ကုဒွါရမှာဖြစ်တဲ့စိတ်ကတံပရိရှောင်းကိုကြည့်မယ်ဆိုသက္ကုဒွါရကပတာရကိုမိတယ်။ဟာရီပဲခြံနာရီကဟာရီကဆိုတော့ဒီသက္ကုဒွါရကနေပြီးဟိုဘက်ကိုအနန္တရပစ္စည်းနဲ့ကျေးဇူးပြတဲ့ခါမှာလည်းဒီပစ္စည်းကမတူပါဘူးတဲ့။ဟောကျွန်တော်သိပါတာ။ဒါဒီ check လေးကိုကြည့်ပုံကြည့်နေလေးကိုကျွန်တော်အရင်ပြောပြတာလေ။အဲ့မတူဘူးတဲ့မတူတဲ့အခါကျတော့ဘာဖြစ်လို့မနောတတ်လို့ခေါ်ရလဲဆိုလို့ရှိရင်ရှင်းစိတ်နဲ့နောက်စိတ်တို့ရဲ့မိယာဝိထုကအမျိုးမတူပဲနဲ့ကျေးဇူးပြုခြင်းခံရမယ်ဆိုရင်မနောတတ်လို့ခေါ်ရတယ်ဆိုလိုတဲ့သဘောကဒီစိတ်တစ်ခုကိုကြည့်ရင်သူ့ရဲ့ရှေ့ရစိတ်ကိုလည်းကြည့်ရမယ်နောက်ကစိတ်ကိုလည်းကြည့်ရမယ်ရှေ့ရစိတ်ကိုကြည့်မယ်ဒီပြင်စဒွါရဝိဇ္ဇာကြည့်မယ်ဆိုသူ့ရဲ့ရှေ့ရစိတ်ကဝင်ကုပိစေတ္တီကျွန်တော်ဟာတရားဝိထုကိုမိတယ်ဒီမှာကပတာတော့မိတယ်သူ့ရဲ့အနောက်ကအဲ့တော့မိတဲ့ဝိထုကမတူဘူးအမျိုးမတူဘူးအမျိုးမတူတဲ့ကြောင့်ရှေ့စိတ်နဲ့နောက်စိတ်တို့ကမိယာဝိထုအမျိုးမတူဘူးဆိုရင်တဲ့အဲ့ဒီစိတ်ကိုမနောတတ်လို့ခေါ်လိုက်ပါတဲ့ဒါကြောင့်မနောတတ်လို့ခေါ်ရတယ်ဒီချက်ကိုမြင်တော့မှသဘောပေါက်တယ်အစားကျွန်တော်လည်းဟာဒါဒီမမြင်တော့ကိုယ့်အကူမဆွဲခင်တော့ဘာမှမအောင်နားမလဲဘာဖြစ်လို့မနောတတ်ခေါ်ရလဲအခုတော့ဒါလေးကိုယ့်အကူဆွဲကြည့်လိုက်တဲ့ခါကျတော့ဒီမှာပေါ်လာပြီဒီမှာကဒါကဟာတရားဝိထုဒါအဲ့တော့ဒီပင်စဒွါရဝိဇ္ဇံအနေကနေကြည့်မယ်ဆိုရင်သူ့ရဲ့အရှိမရှိတဲ့ဝင်ကုပစ္စေတသည်ဟာတရားဝိထုကိုမိတယ်သူ့ရဲ့အနောက်မှာရှိတဲ့သက္ကုဒွါရသည်ပတာတော့မိတဲ့ကြောင့်အမျိုးမတူတဲ့ဟာမှုလို့ရှေ့စိတ်နဲ့နောက်စိတ်တွေမိယာဝိထုအမျိုးမတူဆိုရင်အဲ့ဒီဟာကိုမနောတ္တလို့ခေါ်လိုက်ပါတဲ့သဘောပေါက်သွားပြီပင်စဒွါရဝိဇ္ဇံတော့ဟုတ်ပါတယ်ခင်ဗျားပြောလို့ဟာတရားနဲ့မတူပါဘူးဒါပေမဲ့သက္ကုဒီဘက်ကတံပတိဆိုင်ကိုကြည့်တယ်တံပတိဆိုင်ကဟာရယဝတ္ထုကိုမိတာဒီမှာအဝါလေသူ့ရဲ့အရှိကသက္ခုပတာရဆိုအမျိုးကမတူပြန်ဘူးဒီကောင်ကပတာရကိုမိတယ်ဒီဟာကနောက်ကဟာကဟာရယဆိုအမျိုးမတူတဲ့ဟာဖြစ်ပြန်တော့သူ့ကိုလည်းမနောတ္တလို့ခေါ်လိုက်တာဆိုတော့ကျွန်တော်တို့ကသိသွားပြီဘာဖြစ်လို့ပင်စဒွါရဝိဇ္ဇံနဲ့တံပတိဆိုင်ကိုမနောတ္တလို့ခေါ်ရလဲဆိုရင်သူ့ရဲ့အရှိနဲ့နောက်ကမိတဲ့ဝိထုတွေရဲ့တဘောတဘာဝမတူတဲ့အတွက်ကြောင့်ဖြစ်လို့ကျွန်တော်တို့ကပင်စဒွါရဝိဇ္ဇာနဲ့တံပတိဆိုင်ကိုမနောတတ်လို့ခေါ်ပါတယ်တဲ့ဟုတ်ပြီသက္ကုဝิญဉာဏ်ကဒါလေးထားတယ်ဒါလေးအရင်ရှင်းလိုက်ဘာဖြစ်လို့မနောဝิญဉာဏ်တတ်လို့ခေါ်ရတာမနောဝิญဉာဏ်တတ်ကိုခေါ်တဲ့အခါကျတော့တန်တိရဏောင်းကျွန်တော်ကြည့်သူ့ရဲ့အရှိမရှိတဲ့တံပတိဆိုင်သူ့ရဲ့နာမှာဝုတ်ထောအမျိုးဟာအတူတူပဲဒီမှာသူလက်ဆင့်ကမ်းလိုက်တာတံပရိဆိုင်ရတန်တိရနောက်လက်ဆင့်ကမ်းလိုက်တာဟာရယဝိထုအနေအနဲ့ပြီးတော့သူကမ်းလိုက်တာသူ့ရဲ့နောက်ကလားဆိုအမျိုးတူတဲ့အတွက်ကြောင့်လို့အမျိုးတူတဲ့ဟာကိုကြတော့ဝิญဉာဏတ္တလို့ခေါ်လိုက်ပါတဲ့ဒါကိုပြောဟုတ်ပြီသက္ကုဝิญဉာဏတ္တအဲ့တော့ဟာရယဝိထုမှာရှိတဲ့ဓာတ်က3ခုရှိသွားပြီကျွန်တော်သိရမယ်မနောဓာတ်ရှိတယ်သက္ကုဝิญဉာဏတ္တရှိတယ်မနောဝิญဉာဏတ္တရှိတယ်အစင်တိုင်းသွားတယ်မနောဓာတ်သက္ကုဝิญဉ္ဇာမနောဓာတ်မှာနှစ်ခုခွာထားတယ်သက္ကုရဲ့ဒါလေးကျွန်တော်ဟိုနည်းဖြစ်ပြောပြမနောဓာတ်ရှိတယ်သက္ကုဝิญဉ္ဇာအယောင်လေးတွေမတူဆိုတော့သုံးခုခွဲတာဒီကနှစ်ခုကတူလို့အယောင်ကတူတူလေးထားလိုက်တယ်ဒါနဲ့မတူမနောဓာတ်သက္ကုဝิญဉ္ဇာမနောဝิญဉ္ဇာအဲ့တော့မနောဓာတ်ဆိုတဲ့အဓိပ္ပာယ်ကသူကတေချာကြည့်လိုက်ပြီပင်စဒွါရဝิဇ္ဇံဆိုတော့ပင်စဒွါရဝิဇ္ဇံဆိုတော့ဒကာလေးဖွင့်ပေးလိုက်တာပဲသူ့အလုပ်ကဒါပဲဘာမှသူကမသိဘူးအဲ့တော့မနောဓာတ်ရဲ့အဓိပ္ပာယ်ကကိုယ့်ရဲ့ပတ္တာဓာတ်ကိုလာမဲ့အာယုန်တွေကိုလက်ခံလိုက်တဲ့ဒကာလေးဖွင့်ပေးတဲ့အလုပ်ပဲလုပ်တဲ့အတွက်ကြောင့်မလို့သူကသိ့ကိုမျှကလေးပဲသူကသိလိုက်တာဒါပဲအ
အဲ့ဒီစက်ခုကြတော့ယုတ်တရားလည်းပေါ်လာပြီပေါ်လာတော့မှ तू ကဝင်လာတဲ့အာယုံကဘာလဲလို့ဆိုတော့ तू ကနည်းနည်းလေးမနှောတက်တဲ့ပို့ပြီးတော့သိတဲ့အတွက်ကြောင့်သူ့ကိုဝိဆိုတဲ့စကားလေးထည့်ထားတယ်ဝိလို့ပြောလိုက်ရင်ဒါအထုသူ့အရှိအဖြစ်သွားတာမနှောတက်မနှောတက်တဲ့နည်းနည်းလေးထူးလို့သူ့ကိုဝိလို့ခေါ်လိုက်တယ်ဝိညာဏဓာတ်မနှောတက်တဲ့နည်းနည်းလေးပို့ထူးတယ်အဲ့တော့ဘာဖြစ်လို့စက်ခုခေါ်ရလဲပတာရယုံမှာဖြစ်လို့စက်ခုမနှောတက်တဲ့နည်းနည်းလေးပို့ပြီးတော့သိရတဲ့အတွက်ကြောင့်မလို့ဝိလို့ထည့်တယ်ညာနာဆိုတာနည်းနည်းလေးပို့ရေးပို့ရေးထူးထူးရှားရှားလေးသိလာလို့သူ့ကြတော့စက်ခုဝိညာဏဓာတ်လို့ခေါ်တယ်ဟုတ်ပြီတန်ဒီရနာကိုဘာဖြစ်လို့မနှောဝိညာဏဓာတ်ကြတော့မနှောဝိညာဏဓာတ်ကြတော့မနှောဆိုတာကသိချက်ပြန့်သွားပြီဒီနေရာလေးမှာကစက်ခုကြတော့ limited area စက်ခုနဲ့ပတ်သက်တာလေးကိုပဲသူကသိတာမနှောကြတော့မနှောဝိညာဏဓာတ်ဆိုတာကကျွန်တော်တို့တမန်သာဗုဒ္ဓမြတ်စွာဘုရားရဲ့တပည့်ညာဉာဏ်နဲ့မနှောထွာတာဝိညာဉ်အကုန်သူကဒီစိတ်ကအကုန်သိနိုင်တဲ့အတွက်ကြောင့်မလို့မနှောကြတော့သူကကြံတဲ့ဟာတွေတဲ့ကိုသူကပို့ပြီးတော့ powerful ဖြစ်လို့တန်တိရဏကျတော့မနောဝိညာဉ်ဓာတ်မနောဆိုတာ ਨੇ ဒီကစက္ခုနဲ့မတူတော့ဘူးစက္ခုက limited area စက္ခုနဲ့တစ်ခုပဲမနောဆိုတာကအကုန်လုံးဟာရယဝတ္ထုမှာဖြစ်နေတဲ့ဟာတွေတွတ်လို့သူကျတော့မနောဝိညာဉ်ဓာတ်လို့ခေါ်လိုက်တယ်ဟောကျွန်တော်တို့ကသိရမှာမနောဓာတ်ဒီသိုံမြမနောဓာတ်နဲ့ပို့တည်တာစက္ခုဝိညာဉ်စက္ခုဝိညာဉ်နဲ့ပို့တည်တော့မှာမနောဝိညာဉ်ဓာတ်အဲ့ဒီမနောဝိညာဉ်ဓာတ်ကဒီ၃ခုဟာရယဝတ္ထုမှာကျွန်တော်ဒီ၃ခုကကျွန်တော်အမှန်တန်အရေးကြီးတယ်။ဒါဦးကျွန်တော်သိပြီ။ဘာဖြစ်လို့စကုဝိညာဉ်ခေါ်လဲ။ဘာဖြစ်လို့တံပတိဆိုင်ကိုမနောဓာတ်ခေါ်လဲ။ဘာဖြစ်လို့တန်တိရဏကိုမနောဝိညာဏခေါ်လဲ။ဝိသိစိတ်အစဉ်ဆိုတာကအဲ့ဒီအတိုင်းကိုတွားရပါတယ်တဲ့။ဒါတွေကစိတ်တစ်ခုလေးမှာဖြစ်နေတာကိုမြတ်စွာဘုရားမှလို့ဒီလိုအသေးစိတ်တစ်ခုချင်းတစ်ခုချင်း analyze လုပ်ပြီးခွဲပြတွားလို့ကျွန်တော်ဒါလေ့လာ။တန်တိရဏရဲ့နောက်မှာဝုတ်ထောတဲ့။ဘာဖြစ်လို့ဝုတ်ထောဆိုတာဝုတ်ထောရဲ့အဓိပ္ပာယ်ကထတာတော်မေဆိုတော့ကုလောက်ချေတော့ရတယ်နော်အဲ့ဒါရတယ်နော်မော်ကဲလို့မော်နေမရှင်းရင်ပြောနော်တရားနည်းနည်းဟိုရှုပ်တတ်တဲ့ခါကျတော့တော်တော်ရှင်းနိုင်မှာတံပတိဆိုင်ပြီးတော့ဝုတ်ထော့ကျွန်တော်အခုအတူောက်ရေးတယ်ဝုတ်ထော့ဝုတ်ထော့ဆိုတာကတရားလေးကကျွန်တော်ဟိုဗါလဲထောင်းပဲ2ဆင့်မလို့သူကဒီလိုရေးတာထောင်းပဲ1ဆင့်ဆိုဒီလိုရေးရတယ်ထောင်းပဲ2ဆင့်မလို့ဒီလိုရေးထည့်အဲ့တော့ဒီမှာဆိုရင်အမှန်ထောင်းဘက်ကနှစ်ခုဆိုတော့ပထမတစ်ခုထောင်းဘုံဘက်ကသူနဲ့သွားဆိုင်တယ်ဒါကြောင့်သူ့ကိုဘုလို့မခေါ်ဘဲနဲ့ဘုလို့ခေါ်တယ်နောက်တစ်ခုထဆင်တူကထော်အမှန်ပြောမယ်ဆိုလို့ရှိရင်ဒီဟာထဆင်တူလေးတစ်ခုကဝုတ်နောက်တစ်ခုထဆင်လေးတစ်ခုကထော်ဒီလိုဖွဲ့ရအောင်ဒါကြောင့်ကျွန်တော်ကစာရေးတဲ့အခါမှာကျွန်တော်ကထဆင်တူတစ်ထပ်လားနှစ်ထပ်လားကျွန်တော်ရေးရထဆင်တူအကြီးဆိုလို့ရှိရင်ဒါဒီဘက်ကအပေါ်တစ်ခုချီတော့ရှေ့ရဟန်နဲ့ဆိုင်တယ်။အခုကျွန်တော်အတန်ထွက်ရင်ဝုတ်ထောလို့ထွက်ရတယ်။ဘူထောလို့မထွက်ရဘူး။ဟုတ်ပြီ။ကျွန်တော်သိပြီ။ဝုတ်ထောဆိုတဲ့အဓိပ္ပာယ်ကထတာပဲ။တနည်းအားတနည်းအားထိုင်နေတယ်။ထိုင်နေရနေတော့ထတယ်ဆိုရင်ဒါဝုတ်ထောခေါ်တယ်။နောက်တစ်ခုကကျွန်တော်ကမ္မထမ်းရှုတဲ့အခါမှာကတိုင်းအာယုံရှုနေတယ်။ကိုကပထဝီကတိုင်းကိုရှုနေရင်ဒီပထဝီကတိုင်းကိုရက်လိုက်တော့မယ်ဆိုရင်ပထဝီကတိုင်းကိုခဏရက်လိုက်စေ။ကတိုင်းကထတယ်လို့ခေါ်တဲ့အတွက်ကြောင့်အဲ့ဒါကိုလည်းဝုတ်ထောလို့ခေါ်တယ်။အဲ့ကျွန်တော်ဒီတောင်ဇာနာဝုထာတိဘာညာဆိုတာကဒီဇာန်နေထတယ်ဆိုရင်အဲ့လိုပြောတော့ဝုထောဆိုတာထဘာဖြစ်လို့ဒီအထက်မှာသူ့ဝုထောကဘာတွေကဘယ်လိုထလာတယ်လဲလို့မေးမယ်ဆိုလို့ရှိရင်ဒါမှမဟုတ်ကျွန်တော်ဝိသိစိတ်အစဉ်ကိုတခြားကြည့်လိုက်တဲ့အခါကျတော့ဒါတွေကဘဝင်နေဒါကကျွန်တော်ဝိသိစိတ်တွေပြီးတဲ့အခါကျတော့ဒီမှာဇောတွေဖြစ်လာသောဆိုတဲ့အဓိပ္ပာယ်လေကုသိုလ်သောရှိတယ်အကုသိုလ်သောရှိတယ်ကိရိယာသောရှိတယ်သောဆိုတာအကုသိုလ်သောဆိုရင်အကုသိုလ်ဖြစ်တာပေါ့ကုသိုလ်သောကုသိုလ်ဖြစ်တဲ့ကိရိယာသောဆိုရင်ယဟန္တာတွေမှာဘာမှမဖြစ်တာကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ဈာရေဟာကကိရိယာသောအဲ့ဒီတော့သဘောတဘာဝကမတူဒီမှာဖြစ်နေတာဝိသိစိတ်အစဉ်ဆိုတော့သူ့အတူတဘာဝဓမ္မနိယာမှာစိတ်တနိယာမှာရသူ့အတူဖြစ်လာတာဘာမှလူတွေကိုကုသိုလ်အကုသိုလ်ပေးတဲ့အချိန်နဲ့ဘာမှဆိုင်ဘူးသူကကုသိုလ်အကုသိုလ်ဘာမှဖြစ်စရာမဟုတ်ဒီဘက်ကျရင်ကမှသူဖြစ်တာအဲ့တော့ဖြစ်တာလေ तू မဖြစ်ခင်ဝုတ်ဖောဆိုတာလေးကရှိတယ်အဲ့တော့ဒီမှာအကုသို့ကုသို့မဖြစ်စေနိုင်တဲ့သဘောကနေပြီးတော့ကုသို့အကုသို့ဖြစ်စေနိုင်တဲ့သဘောကိုတွားမယ်ဆိုတော့ဒီအခြေအနေကနေပြီးတော့ထပြီးတော့တခြားအခြေအနေကိုပြောင်းသွားလို့အဲ့ဒါလေးကိုဝုတ်ထောလို့ခေါ်လိုက်တာဟောကျွန်တော်သိပါဘာကြောင့်ဝုတ်ထောလို့ခေါ်လဲဆိုရင်ဒီဘက်မှာကဘာမှကုသိုလ်တတိအကုသိုလ်တတိကိုမပေးနိုင်တဲ့အခြေအနေကနေထပြီးကုသိုလ်အကုသိုလ်ပေးနိုင်တဲ့အခြေအနေကိုရောက်အောင်သူကပြောင်းထသွားတဲ့အတွက်ကြောင့်သူ့ကိုဝုတ်ထောလို့ခေါ်တယ်ဟုတ်ပြီအဲဒီဘက်မှာကျတော့ဇောရီဖြစ်တယ်အဲ့တော့ဒီနေရာလေးမှာကျွန်တော်က
နောက်မှဒါတွေရှင်းတော့ဇော9ကျင်းဇော9ကျင်းဆိုတော့ကျွန်တော်ကဟိုဘက်မှာလည်းမှတ်တယ်လေအဲဇောကတော့55ရှိတယ်ကာမဇောက29အပ္ပနာဇောက26ဘာဒီလဲဒီမှာကျတော့9ပြောနေတဲ့တဲ့ဗျာအဲဇော55ခုတည်းကတစ်ခုခုဒီကုသိုလ်စိတ်လားအကုသိုလ်စိတ်တစ်ခုဒီ9ကျင်းဖြစ်တယ်ဆိုတော့ပြောတယ်အဲ့တော့ဒီ9နံပါတ်ကဇော9မျိုးလို့မပြောအောင်နော်ဇော9ကျင်းလို့ပြောအောင်အဲ့ဒီအကုသိုလ်စိတ်ကဖြစ်မယ်ဆိုရင်လည်းအကုသိုလ်စိတ်ဒီ9ကျင်းဖြစ်တယ်ကုသိုလ်စိတ်ဆိုလည်းကုသိုလ်စိတ်ဒီ9ကျင်းဖြစ်တယ်ကရိယာဆိုရင်ကရိယာစိတ်ဒီ9ကျင်းဖြစ်တယ်လို့အကျင့်ကိုပြောချင်လို့ဇော9ကျင်းတရားယုံလည်းပဲဒီလိုပဲသူက2ကျင်းဖြစ်တယ်အဲ့တော့ကျွန်တော်ကသိသွားပြီဆိုရင်အဲကျွန်တော်ဝိသုကိုဆက်ပြီးတော့လေ့လာလို့ရပြီအဲ့တော့ကျွန်တော်သိထားမှာအရေးကြီးတာကဘာဖြစ်လို့ဘဝင်ကုပစ္စိတကိုမနောဒွါရလို့ခေါ်ရပါသလဲဘာဖြစ်လို့ပိစဒွါရဝင်စံကိုဟိုနေမနောတလို့ခေါ်ရလဲဘာဖြစ်လို့တမ္ပိဆိုင်အဲ့ဒါလေးတော့ဓမ္မမိတ်ဆွေတို့ကကိုယ့်ဘာသာကိုကျွန်တော်အိမ်မှာပြန်ပြီးတော့မှတ်အောင်မှတ်မိအောင်တော့လုပ်ထားမှာဖြစ်တယ်အဲ့တော့ကျွန်တော်ပြောချင်တာကဒီဝိသိစိတ်တွေသိတော့ဘောဘာဖြစ်တယ်လဲဗျာဆိုတာဝိသိစိတ်တွေသိတော့ knowledge ရတာပေါ့ဒါပေမဲ့ကျွန်တော်ရဲ့လိုရင်းကအဲ့ဒါမဟုတ်ဘူးဝိသိစိတ်တည်ပြီးရင်ဝိသိစိတ်ကိုမှီပြီးတော့တရားအထုတ်တဲ့ခါမှာဘယ်လိုအထုတ်ရစွာကအရေးကြီးတာ။ဒါကြောင့်ကျွန်တော်ကဟဲဒီဟာကကျွန်တော်ကဝိတ္တုဒီမဲ့နဲ့ရှင်ပြီးတော့ကျွန်တော်ကဒါကိုဆွဲထားတာ။ကျွန်တော်တို့ဗိဓမ္မထသင်္ကားအချက်မှာဒါတွေကဘာမှမပါဘူး။အဲဒီမှာကျွန်တော်ပြောချင်တာကပိစဒ္ဒရဝေဇံဝုတ်ထောအဲဒီနှစ်ခုကကျွန်တော်တရားအထုတ်တဲ့ခါမှာသိရ။ဘယ်လိုလဲဆိုတော့ပိစဒ္ဒရဝေဇံကိုကျွန်တော်ဟိုနေ့ကပြောခဲ့ရလေဝိသီတစ်ခုဖြစ်မယ်ဆိုရင်မျက်စိဆိုလို့ရှိရင်မျက်စိလည်းလိုတယ်အာယုံလည်းလိုတယ်အလင်းရောင်လည်းလိုတယ်မနတိကာရလည်းလိုတယ်၄ချက်၄ချက်လိုတယ်မနတိကာရဆိုတော့ပြောချင်လို့မနတိကာရဆိုတာကကျွန်တော်တို့ကအစင်ကျင်တဲ့နှလုံးသွင်းတယ်ဆိုပေမဲ့လို့မနတိကာရကလိုတယ်ဆိုတော့ဘယ်မလဲမနတိကာရကျွန်တော်လိုက်ရှာမနတိကာရတစ်ခုမှမတွေ့ဘူးပြောထားတော့လေရှေ့မှာဝိသိစိတ်တစ်ခုဖြစ်မယ်ဆိုလို့ရှိရင်ねမျက်စိအမြင်အာယုံဖြစ်မယ်ဆိုရင်မျက်စိရလဲကောင်းရမယ်တဲ့အာယုံကလည်းကောင်းရမယ်တဲ့အလင်းရောင်လည်းရှိရမယ်တဲ့မနတိကာရလည်းရှိရမယ်တဲ့မနတိကာရမရှိလို့ရှိရင်နေလုံးကြီးငဲနေမယ်လို့သူ့ရှေ့မှာဖြတ်သွားလိုက်ပြီးဘာမှမမြင်ဘူးတော့ဟုတ်တယ်တခါလေးကျတော့ကျွန်တော်တို့ကအိမ်မှာစကားပြောတယ်ကိုယ့်ဟာစိတ်ကအာယုံကတရားကြောင့်ပိုးဘက်ကကိုယ့်ရဲ့ခင်မွန်းဇနီးပြောတော့နားတယ်ဘာမှမဝင်မကြောက်အဲ့ဒါမနတိကာရလွတ်သွားတဲ့အခါမှာအဲ့လိုဖြစ်တယ်တော့ဒါဖြစ်ရင်မနတိကာရပါမယ်ပါရမယ်ဝိသီတိုင်းမှာပါတယ်ဘယ်မလဲမနတိကာရအဲ့ကျွန်တော်လိုက်ရှာမနတိကာရကနှစ်နေရာပါတယ်တဲ့အဲ့ဒါလေဝိသုဒိမဲ့ဒီမှာရှင်းပြီးတော့ပြောတဲ့အခါကျတော့ပိစဒွါရဝိဇံကိုဝိသီပฏิပါဒကမနတိကာရတဲ့တော့ဟိုနေ့ညလေကျွန်တော်ပြောခဲ့တယ်ဓမ္မမိတ်ဆွေတို့မှတ်မိလားမသိဘူးမနတိကာရကအာငါးမျိုးတော့ရှိတယ်မနတိကာရနံပါတ်1ကအာရမဏမနတိကာရအဲဒီမှာ2မျိုးရှိတယ်အာရမဏမနတိကာရမှာကျွန်တော်အခုကျွန်တော်ပြောနေတဲ့ဝိသိတိပါရကမနတိကာရပါတယ်နောက်တစ်ခုကသဝနာပฏิပါဒဘာဖြစ်လို့အဲ့လိုခေါ်ရတလဲဆိုတော့ဒါကအာယုံတွေလေအာယုံတွေကိုနှလုံးသွင်းတဲ့စိတ်ကိုခြုံပြီးတော့အာရမဏမနတိကာရလို့ခေါ်ပါတယ်တဲ့အဲ့ဒီမှာနှစ်ပိုင်းရှိပါတယ်တဲ့တစ်ပိုင်းကတော့ပိစဒ္ဒရဝဇံကိုဝိသိပฏิပါဒကမနတိကာရစကလုံးညာမောက်ဖူလော့ဘဝဆောပါလိတဲ့နည်းနည်းများလာတယ်ဇဝနပฏิပါဒကတရားဝုတ်ထုတ်ဘာဖြစ်လို့ဝိသိပฏิပါဒကပฏิပါဒကဆိုအခြေခံပါဒကဆိုခြေတော့လေပီဒေါ့စ်ကနေလာလာပါဒဆိုခြေတော့ဒါအောင်ကျွန်တော်ဟိုအဲ့ဒါလည်းပဲလက်တင်ဟိုကျွန်တော်ဟိုပါဠိဘာသာနေတော့ယူရိုကိုပြန်လာကျွန်တော်ပါဒဆိုခြေတော့ပါဒဆိုခြေတော့ဒါကြောင့်မလို့တဖြည်းဖြည်းတို့ကဘာခေါ်လို့ဆိုရှင်ကျွန်တော်ကပီဒေါ့စ်ဆိုရင်တော့ခြေတော့ဒါကြောင့်မလို့ကျွန်တော်ကစပိန်နေလို့ရှင်နင်းတဲ့ခြေတော့နှင်းကိုပက်ဒယ်လို့ခေါ်တယ်ပက်ဒယ်ဒါကြောင့်မလို့လမ်းတွေမှာဖြတ်သွားလို့ရှိရင်ခြေတောင်းနဲ့ဖြတ်သွားလို့ pedestrian cross လို့ခေါ်တယ်။ pedos ကနေလာတာပဲ။ပါဒကနေလာတာ။ဒါကြောင့်မို့ကျွန်တော်တို့ pediatric ဆို medicine မှာ pediatric ဆိုတာလေဒီပါဒကနေလာတာ။အဲ pediatric ဆိုတဲ့ဒေဘယ်ကဟိုးခေတ္တကကလေးလေးတွေကကျွန်တော်တို့ vitamin D deficiency ခြေတောင်းကလေးတွေကဘိုးဖြစ်နေတော့အဲ့ဒါလေးကိုသူကချိုးပြီးတော့ဖြောင်းသွားတယ်။အဲ့တော့ pediatric ဆိုတာအဲ့ဒီကလေးခြေတောင်းကလေးတွေကိုပဲသူကအစပြီးတော့ဖြစ်လို့အဲ့ဒီကနေလင့်လာလို့ pediatric လို့ကျွန်တော်ခေါ်ရတယ်။အဲ့တော့ပါဒဆိုခြေတောင်းအခြေခံ
ဝီထိပฏิပါရကာဆိုတာဝီထိကိုဖြစ်ဖို့အတွက်ပထမဆုံးအခြေခံစိတ်ဒီပင်စတွာရဝေဇမ်းမလို့သူ့ကိုဝီထိပฏิပါရကမနတိကာရဒီနေရာမှာနှလုံးသွင်းရမယ်နှလုံးမနတိကာရဒီဒီနေရာမှာ apply လာလို့တခါဘုတ်ထောကြတော့ဇဝနပฏิပါရကမနတိကာရဇဝနဆိုဇောကိုပြောတာဒီမှာလေအဲ့ဇောကိုမဖြစ်ခင်အခြေခံလောက်ရတဲ့မနတိကာရဒီဒါပဲဒါပါဠိစကားတွေပဲအဲ so what ဒါတွေကျွန်တော်တိတော့ဘာလို့မှလဲအမလေးတဲ့အရေးကြီးတာပေါ့ကျွန်တော်တို့မာစီဆရာတော်ဘုရားကြီးရဲ့လက်ဦးဆရာတထုံမင်းကွန်းစေတဝန်ဆရာတော်ကြီးဆိုတာရှိတယ်အဲ့ဆရာတော်ကြီးကတော့သူကယဟန်ကိစ္စပြီးသွားပြီလို့လဲကျွန်တော်တို့ဟိုနေတင်ရှားတယ်ပေါ့သူကဘာလဲဆိုသူ့ရဲ့တရားကျင့်တာကအပမတာတရားကျွန်တော်တို့အာနာပါနလုပ်တယ်လုပ်ဆရာတော်ကြီးပြောတာကအာနာပါနကိုမတနေကုန်ထိုင်လို့နိုင်မလားတဲ့မလုပ်နိုင်ဘူးတမန်တာပေါ့ချက်ရမယ်ပြောရမယ်စားရမယ်ကြောင်းပွားရမယ်အလုပ်လုပ်ရမယ်ဒါတွေအဲ့ဒီအချိန်မှာမင်းအာနာပါနမရှိမင်းတတိတေလွတ်မနေဘူးလားတဲ့ဟုတ်ပါတယ်ဗျာအေးအဲ့ဒီတတိတေလွတ်လွတ်နေလို့မင်းကတရားထိုင်တဲ့အချိန်လေးမှာမင်းစိတ်ကလေးကငြိမ်နေတရားလည်းလွတ်ကောမင်းစိတ်ကလွတ်နေတယ်အဲ့တော့မင်းကငြိမ်လိုက်လွတ်လိုက်ငြိမ်လိုက်လာမယ်အဲ့လိုလွတ်လို့ဘယ်တော့တရားထူးမရဘူးတဲ့တတော်မင်းကဆရာတော်ဘုရားကြီးကစိတ်ဆိုတာဟာဇံမဲ့ဖို့တမာပတ်ကိုလိုချင်စိတ်က constantly အပြတ်အတော့မရှိတော့တတိလေးကထိန်းထားမှာအဲ့ဒီလူကတရားထူးရတာတဲ့တထုံမင်းကစေတုံဆရာတော်ရအဲ့လိုမိန်ကြတော့မာစီဆရာတော်ဖျားရဲ့သဘောကြတယ်တပည့်တော်တရားပြပါဖျားဆိုတော့မာစီဆရာတော်ဖျားကြီးကတထုံမင်းကစေတုံဆရာကြီးတပည့်ခံပြီးတော့တရားနည်းကိုလုပ်ပြီးတော့သူကတော့နီးလင်းနဲ့ပိုက်ပြီးဖောင်းနဲ့ပိနေဒါထားကိစ္စမရှိဒါစိတ်ကလေးကိုငြိမ်အောင်လုပ်တာဒါမျိုးလို့မာစီရဲ့တရားနည်းကအချိန်တိုင်းအချိန်တိုင်းမှာအပမာဒတရားတတိလေးကိုမရှိရှိအောင်နေမှာအဲ့လိုမှမနေဘဲနဲ့ကျွန်တော်တို့ကတရားလာထိုင်နေသုံးပတ်ပါတမာတိတွေကောင်းနေအင်မြောက်တဲ့ဆေးလုတ်ကိုလို့ဖြစ်သွားတယ်ရောချသွားပြီနောက်တစ်ခါပြန်လာတဲ့နဲ့အဲ့လိုနဲ့ကျွန်တော်လှုပ်လာတာကကောက်တန်ကုန်ဂောနာကုန်ကတ္တဗဂောရဘဖျားလေးစုကျွန်တော်ကြော်လာခဲ့တာကျွန်တော်တို့အဲ့တော့အခုတတိကိုကျွန်တော်တာဝေကမရသေးရင်တရားထူးကလည်းရဖို့မလွယ်သေးဘူးတော့ပြောချင်တာကတချို့မင်းဝန်ဆရာတော်ဖျားရဲ့တရားအထုတ်တဲ့နေရာအင်မတန်ကိုမှန်ကန်လွန်းလို့ကျွန်တော်တို့ကအဲ့ဒီအပမာဒတရားခဏိကတတိနဲ့အမြဲတမ်းဝိပဿနာရှုရမယ်ဟုတ်ပြီရှုပါမယ်ဗျာဘယ်နေရာမှာရှုရမလဲဆိုတော့ဒီဟာနှစ်ခုရှုရတထုံမင်းကုန်းဆရာတော်ဖေးကအရာဝိတုတကုကိုမြင်ရင်နဲ့မြင်တယ်လို့မှတ်လိုက်တယ်အဲ့တော့စပြီးတော့မြင်တယ်လို့မှတ်လိုက်တယ်ဆိုတာကစပြီးတော့ဒီဟာကိုမမှတ်လို့ရှိရင်မြင်တဲ့ဝိတုစက္ခုဝိတိစိတ်ကဖြစ်တော့မှာမြင်ရောမြင်တာလို့မှတ်လိုက်တဲ့အချိန်ကလေးဒီအဲ့ဒီပင်စတော်ရဝဆန်းကိုစပြီးတော့အာယုံပြုတ်ပြီးတော့မနတိကာရဩမြင်လိုက်တယ်မြင်ပြီးတဲ့နောက်မှာဟာဒီဥစ္စာကြီးရေပလင်းကတောက်အောင်မှပါပဲဆိုတော့တောက်ချင်တဲ့စိတ်ဖြစ်လာတာတွေကဇောတွေလေအဲ့ဒီမှာလည်းပဲတောက်ချင်တောက်ချင်တဲ့စိတ်လေးပေါ်လာတာကိုမှတ်လိုက်လို့ရှိရင်နောက်တစ်ခုပဲဆိုတော့တရားအထုတ်တဲ့လက်တွေနဲ့ပြောမယ်ဆိုလို့ရှိရင်အရာဝတ္ထုတစ်ခုမြင်မြင်တယ်လို့မှတ်တယ်မြင်တိုင်းနောက်ပိုင်းမှာဆက်ပြီးတော့ဖြစ်ပေါ်လာတဲ့လိုချင်သလားမလိုချင်ဘူးလားသဘောကျသလားသဘောမကျဘူးလားဆိုတော့ဖြစ်လာတဲ့မနတိကာရဒီမှာအဲ့တော့ကျွန်တော်ကတရားအထုတ်တယ်ဆိုတာအဲ့နှစ်ခုပဲဒါပေမဲ့တရားအထုတ်နေတဲ့ခါမှာအမလီဒါကတော့ပင်စတော်တော်ဝေဆန်ဟိုကအဲသွားတော့မလုံနဲ့အဲ့ဒါဆိုအကုန်လုံးခါချန်လက်ပတ်တွေလဲဖို့မယ်အဲ့လိုမလုပ်အောင်ကျွန်တော်ကတရားအထုတ်ပြီးတဲ့အခါကျတော့မှငါသင်ထားတဲ့စာနဲ့ငါလုပ်နေတဲ့အဲ့တော့မှပြန်ပြီးတော့တိုက်ဆိုင်အဲ့ဒါကိုပြစ်စဘခဏညာလို့ခေါ်တာပေါ့ပြန်ပြန်ပြီးတော့တိုက်ကြည့်တာ။အော်ဟုတ်လိုက်တာဆရာတော်ကြီးပြောတာငါတင်ထားတာပြီးမှတင်တယ်မှဒါရိုက်တာတွေကမနတိကာရဆိုတော့ဒါကိုခေါ်တာပဲမြင်မြင်နဲ့လို့မှတ်တယ်ဆိုတော့ဒီနေရာလေးပဲဒါပေမဲ့တရားအထုတဲ့ခါမှာအော်ဒီနေရာလေးကတော့ပင်စဒွါရဝဇန်းစိတ်အဲဝီတိပိရိပါအားထားရင်တော့မလုံနဲ့အဲရှုပ်ကုန်မယ်မြင်မြင်နဲ့လို့ပဲမှတ်ထားလိုက်မြင်လိုက်ရမြင်ပြီးတဲ့နောက်မှာစိတ်ကလေးကိုဝိပဿနာစိတ်ကလေးကိုဝင်ကျင်နေဆိုရင်မြင်ပြီးတဲ့နောက်မှာဘာစိတ်တွေဖြစ်လာတယ်လဲဆိုတော့စောင့်ပြီးတော့နောက်စိတ်တစ်ခုကနေထပ်ကြည့်လိုက်တာအဲနာဟာကကျွန်တော်တို့ကခုနကျွန်တော်တို့ပြောခဲ့တဲ့အထက်မှာလေဟောဒီမှာကျွန်တော်ကပြန်သွားမယ်ဆိုရင်မြင်မြင်လို့ကြည့်ပြီးတော့မှနောက်ကနေလိုက်ပြီးတော့နောက်အသည့်တစ်ခုကနေပြီးဝင်လာတယ်ဒါတို့ကျွန်တော်ဝိပဿနာမှာမြင်တာမြင်တဲ့ထိတယ်တော့သိတယ်ဆိုတော့မြင်တယ်သိတယ်ထိတယ်သိတယ်ဆိုတော့ဆုံးလို့ဆရာတော်ပြန်လေဒီတိုင်းပဲအဲ့တော့ပြောချင်တဲ့အဓိပ္ပာယ်ကမနတိကာရဘယ်မှာရှိသလဲဆိုလို့ရှိရင်ကျွန်တော်တို့ကသိပါပြီမနတိကာရဒီအဲ့ဒီနှစ်နေရာမှာရှိပါတယ်အဲ့ဒီနှစ်နေရာမှာကျွန်တော်တို့အပ္ပမတာတရားကို apply လုပ်ရအောင်အဲ့တော့ခဏိကသမာဓိဆိုတာဒီနေရာမှာကျွန်တော်ကတတိအဲ့တော့အရာဝတ္ထုတစ်ခုကိုမြင်လိုက်လို့မြင်ခြင်းနဲ့စိတ်ပေါက်လာပြီဆိုရင်မနတိကာရလေးဝင်လာတဲ့စိတ်ကလေးကနည်းနည်းလေးတုံ့သွားတယ်
တန့်သွားတယ်မဟုတ်တာတွေတွေးခြင်းနဲ့မဟုတ်တာတွေလုပ်ခြင်းနဲ့မဟုတ်တာတွေဝန်င်းဖြစ်ခြင်းနဲ့ဆိုရင်အဲ့ဒီမနတိကာရလေးအဆောင်လေးဖြစ်တဲ့အတွက်ကြောင့်မလို့အကုသိုလ်စိတ်ကနည်းနည်းလေးတုံ့သွားတယ်တဲ့ကျင့်ပါများလာတဲ့အခါကျတော့အဲ့ဒီကုသိုလ်အကုသိုလ်စိတ်ကနည်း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 ထားတယ်။ဒါကြောင့်ဒီလိုနှစ်ခုကိုကျင့်ရမှာပဲ။အဲ့ဒါကိုပဲအပ္ပမတတရားဗမလာဗမာ apply လုပ်ရမှာဆိုရင်အဲ့ဒီမြင်မြင်နဲ့ကြားရင်ကြားရင်စမ်းရင်စမ်းရင်ဆိုတဲ့အစစတင်းနေရာမှာကျွန်တော်ခဏိကတတိလေးထားရမယ်။အဲ့ဒီနောက်ပိုင်းမှာဘာတွေဖြစ်လာတဲ့တတိလေးချပါ။အဲ့ဒါအဓိကအဖြစ်အဲ့ဒါဝိပဿနာရှုတဲ့နိဗ္ဗာန်ပဲ။ယောနိတော်မနတိကာရဆိုတာအဲ့ဒါကိုပြောတာ။ဒီနေရာမှာအာယောနိတော်မနေတိကာရဆိုတော့အမှတ်တွေမထားဘူးမြင်တယ်ပလေဘောင်ငချောက်တွေစားတော့ဘာဖြစ်လဲစားလိုက်တော့အဲ့အဲ့လိုစိတ်ကလွတ်လွတ်ပြီးတော့လှုပ်သွားလို့ရှိရင်အကုသိုလ်တွေကထပ်ထပ်လာဒါကြောင့်မလို့ကျွန်တော်ကဘာလို့ပဲဖြစ်ဖြစ်ပတနာယုံမှာပေါ်လာတဲ့ဟာတွေကိုယောနိတော်မနေတိကာရနဲ့နေနိုင်မယ်ဆိုရင်တဲ့အဲ့ဒါတရားအထုတ်တာပါပဲတဲ့သထုံမင်းကုန်းဆရာတော်ဖျားရဲ့တရားအထုတ်နေဒီတိုင်းပဲတိတ်ကိုသဘာဝကြအဲ့တော့ကျွန်တော်ဒီမှာခဏညံ့မယ်အစားတော့စားမယ်ပြီးတော့ကျွန်တော်ဘဝင်ကြမယ်ဘော process လေလေဒါအကျော်လို့မရဘူးလေဝိသိသင်တယ်ဆိုတော့ဝိသိသိစင်မယ်အစားတော့ကိုတအားစားမယ်စားပြီးလို့ရှိရင်ကျွန်တော်ဘဝင်ကြမယ်အပြည့်ရပါလေအဲ့တော့ခဏဒီမှာရလိုက်မယ်လေဟုတ်လား